လွမ်းရအောင်စက်သိန်းမင်းလူခဏနာပြီးရေချောလိုက်တော့အခါလမ်းဆန်းသွားသည်အပြင်မှာနေလေပွင့်လာသည်ဖြင့်တောင်ကလပ်ပေါ်တက်ရန်ထွက်လာခဲ့သည်တောင်ကြီးလေကားတမြအနီတို့ရောက်လာတော့အခါရေထန်းပုံကိုစီဖြင့်စောင့်နေကြသူများကရေလူမလာဟုမေးကြသည်သူတို့ထဲတွင်ဆယ်လေးငါးနှစ်အရွယ်မိန်းကလေးတွေလည်းပါသည်မောင်ကြီးရေလူမလာရင်မိန်းကလေးတရားအနာမလိုက်လာရင်မေး၏မောင်ကြီးဟုခေါ်လိုက်ပုံကိုအတော်တော်ကြားသည်ထိုသုံးနှုန်းမှာအခုခေတ်တွင်မပတလောက်ရှိနေပြီအလွန်နာဝင်ချိုသောအလွန်မြန်မာဆန်သောအလွန်ရင်ကျေးသောအသုံးနှုန်းထိုစကားလုံးလေးကိုသဘောကျ၍ရေလူမီဟုစိတ်ကိုယ်သည်ထိုစဉ်တွင်နောက်ကရေထန်းသမားလေးတွေတအုပ်ကြီးထက်ရောက်လာသည်ဖြင့်ဘသူလူရမန်းမသိတော့ပဲဖြစ်သွားပြီးဆက်တက်လာခဲ့သည်သူတို့ကအလျှော့မပြီးပဲဆက်လိုက်လာ၏တချို့လဲဆက်မလိုက်တော့ပဲကြာရင်နေသည်ကျွန်တော်လဲဟိုကြည့်ဒီကြီးနဲ့တက်လာခဲ့ရာသူတို့ကိုမေ့သွား၏မေဝနာကူတို့ရောက်လာခဲ့သည်ကြောက်တော့များအချားတွင်အကြမ်းဖြစ်ပြီးကူကလေးလိုဖြစ်နေသည်ရွှေပြင်းညီနာကိုဤကူတွင်မွေးဖွားခဲ့သည်ဟု၍ဆိုကြသည်မောင်ကြီးရေးလူပါလားအတန်ကြာသဖြင့်လှည့်ကြည့်လိုက်သည်စောစောကတောင်ချီမှတွေ့ခဲ့သည့်မိန်းကလေးရေပုံးနှပုံးကိုထမ်းလျက်သာကျွန်တော်အံ့ဩချီးကျူးမိသည်ကျွန်တော်လူယောက်ျားတယောက်ဘာအလေးမေမာမင်မတဲပဲတက်တာတော့အတော်တော်ပင်မရသည်သူကြတော့ရေထမ်းမုံနဲ့တက်လာခဲ့ရတော့လဲပင်မန်းမှုဟန်မရှိရွှေရွှေလန်းလန်းလူကြီးတော့ဆလေးငါးနှစ်အရွယ်ပိန်ပိန်တီတီကလေးတောင်ကြီးမှာစအတက်တွင်ရေထမ်းသမားတွေတအုပ်ကြီးလိုက်လာခဲ့ကြရာတဖြည်းဖြည်းလက်လျှော့ပြီးနေရကြဟန်တူသည်သူကလေးကတော့ဇွဲကောင်းဆုံးမေဝနာဤအဆက်နယ်ပေလားမသိအေးလူမင်းဒီနီးနားမှာတောက်ရီအိုးတွေတဲတာဖြည့်ခဲ့တော့နော်ဟူပြောပြီးဝင်းနှက်ပေးခဲ့ပြီးဆက်တက်လာခဲ့သည်ရတွေကတော့အတော်ပင်များဤဖျားဘူးတချို့ကမြေပဲပြုတ်တွေဝဲပြီးပြစ်ပေးကြသည်ရတွေအချင်းချင်းအစာလူတန်တွေစူညီနေကြီးမြောက်ထီးကြီးကကောင်းမကြီးတယောက်ကိုချင်းနဲ့ကငပြောသည့်တလုံးကိုအလေးဝင်လိုက်ပြီးထွက်ပြေးသည်မိမကြီးကလမ်းပြီးဟဲ့တောက်ဟူရောင်ရမ်းဆဲမိသည်ပြီးမှကြောက်ရွံ့သောဟန်ဖြင့်တောင်ကလပ်ပေါ်သို့မှန်ပြီးလက်အုပ်ချပြီးတတွတ်တောင်းမှန်နေသည်တောင်ကလပ်ပေါ်မှစီ၍ကြည့်ရသောမြင်ကွင်းမှာအလွန်လှပလေသည်နေကလည်းတိမ်တွေကြားထဲမှထွက်ပြူနေသည်ဖြင့်အလင်းရောင်ဖြာကျနေသည်တိမ်တို့၏အရိတ်ကမြေပြင်တွင်ဟိုတကွက်ဒီတကွက်ကြားရနေသည်ပုပ်ပားတောင်သည်မြေပြန့်လွင်မြင့်ဒေသမှထူးထူးခြားခြားမြေမှစုံစုံထွက်ပေါ်ထွက်နေသောတောင်ကုန်းမြေဖြစ်သည်ပုပ်ပားတောင်ပေါ်မှကြည့်လျင်အညာဤရှုမဆုံးသောကွင်းမြင့်ကြီးကိုစီး၍မြင်ရသည်ခြောက်သွေ့သောဒေသအလယ်မှစိမ့်လန်းသောနယ်မြေဖြစ်လေသည်ပုပ်ပါသည်ဒန်းနာ၏အဆန်ဆုံးနေရာကိုပြတ်တာမေဝနာရွှေပြင်းညီတော်နဘလူးများဝိဇာစောကြီးတပတ်သည်ယုံသည်မယုံသည်အပါထားထိုဒန်းနာ၏များကြောင့်သာပုပ်ပါသည်စိတ်ကိုညှို့နှံစွာရှိနေခြင်းဖြစ်သည်ထိုဒန်းနာ၏များမရှိခဲ့လျင်ပုပ်ပါသည်အခုလောက်တံမိုးကြီးလေးမြင်မဟုတ်ချေပုပ်ပါတောင်မကြီးစီတို့ငင်းမြော်ကြီးရင်ပကံသူရဲ့ကောင်ကိုပြတ်တာနဲ့ပန်စာဘလူးမမေဝနာတို့ဤအချစ်ဇလန်းကိုရမ်းရောခန်းစားကြည့်ရသည်မှာအရသာတစ်မျိုးပင်ပုပ်ပါတောင်မကြီးဤအမြင့်ဆုံးတောင်ထိပ်တွင်စိုက်တူထားသောမိုက်ခရိုဝေးဗ်ပါဝါတိုင်ကြီးကိုမြင်မှအတွေးစားရသွားသည်မိုင်ပေါင်းရာနှစ်ချီ၍ဝေးခွာသောနေရာမှလွှင့်ထုတ်လိုက်သောရုပ်တံလိုက်များကိုဒဲအိုးပုံစံခွက်ကြီးဖြင့်ဖမ်းယူ၍တဆင့်ပြန်လဲထိုးလွှတ်လိုက်သောအခါရုံးမြင့်တရားဆက်ပေါ်မှအတန်နေရုပ်တွေပြန်ထွက်လာရသည်ဒန်နာ၏ပုံမြင်ထက်စမ်းကျက်သေးသည်နဘလူးတို့စံပြော်ရနေမည်ဤအမြင့်ဆုံးတောက်ထုပ်ပေါ်တွင်သိပ္ပံပညာကတရားမင်းမူနိုင်ခဲ့သောခေတ်သို့ကျွန်တော်တို့ရောက်ရှိခဲ့နေပြီညနေဆောင်လာသဖြင့်အေးစားပြုလာ၏မိုးနှင်းတို့သည်တောင်မကြီးပေါ်မှတအီအီပြိုဆင်းလာသည်တောင်ထုတ်များကိုဖုံးလွှမ်းသွားသည်တောင်မကြီးသည်မျက်စိရှိမှပင်တဖြည်းဖြည်းမှုံဝါလာ၏ကျွန်တော်နာမည်ကိုတစုံတစ်ယောက်ကခေါ်လိုက်သည်ဟုထင်သည်ထိုနေရာမျိုးမှာကျွန်တော်နှင့်တည်ကျန်းသူမရှိနိုင်ဟုသောအတိအကျောက်အမှတ်တမှတ်နေကိုင်းဘေးနားမှာလူတစ်ယောက်လာရသည်ကျွန်တော်လှည့်ကြည့်လိုက်သောအခါစေးကျင့်နေသောဝိဇာမိုးတို့ကိုတွေ့လိုက်ရသဖြင့်အံ့ဩသွား၏ကိုတင့်လင်ကျော်သည်ပြုံးယောင်ယောင်ဖြင့်ကျွန်တော်ကိုကြည့်နေသည်ကျွန်တော်ကတော့ပြန်ပြုံးပြမိမလားမပြုံးမဲနေမိသလားမသိကွန်စိန်ဒီဟုလာတာအလေတက်တက်ပဲလား
မကောင်းတဲ့သဖြင့်ကျွန်တော်ကောင်းကြီးပြလိုက်ရသည်သူဘာကြောင့်ကျွန်တော်ကိုလာနှုတ်ဆက်ရသနည်းသူဤအောင်မြင်မှုများအတွက်ကျွန်တော်အပေါ်အထက်စီးကဆက်ဆံဖို့ကြိုးစားနေခြင်းဖြစ်လေသလားတာစီမှာတွေ့ကြတဲ့ကနှုတ်ဆက်မလို့ပဲကာကာရုတ်တရက်ထွက်သွားတာနဲ့နှုတ်မဆက်ဖြစ်လိုက်တာအခုထိကျွန်တော်ဘာမှပြန်မပြောသေးကျွန်တော်ဒီသူနဲ့စကားပြောဆိုခြင်းမရှိကြောင်းအမှုရာဖြင့်ပြသလာခြင်းဖြစ်သည်သူကတော့ဆက်ပြောနေပြန်သည်အခုလိုကောင်းစိမ့်နဲ့တွေ့ရတဲ့တိတ်ခွန်းတာတယ်ဗျာကျွန်တော်ကိုလာရင်းနေရတာသူ့မျက်နှာထားကိုတော့အကဲဖမ်းရခက်သည်ကျွန်တော်ဒီအသက်ရွယ်အဖြစ်၎င်းအလုတ်ကန်အဖြစ်၎င်းအထိုက်အလျောက်ရင်းချက်တည်ငြိမ်တော့အချိန်ခါတော့ရောက်နေပါပြီကျောင်းသားဘဝတုန်းကလိုကိုယ်စိတ်တည်းရှိတိုင်းပတ်ခနဲ့ထုတ်ပြောဖို့မသင့်တော့သူကလာရင်းနေလေလဲအထက်တန်းကျစွာပြုံး၍နားထောင်နေလိုက်ပလာတာရှိတာတို့ရတွင်သူ့ကိုမြင်လိုက်တော့အခါတိတ်တလို့မခုတ်ပဲမနေနိုင်တော့ကြောက်လကောင်ကဲတော့မခင်မောင်မတရားနေထိုင်ကောင်းပါရဲ့လားခမကျွန်တော်အတန်ဒီငဲမှုပြန်နေ၏ကျွန်တော်စကားကြောင့်သူပြုံးနေရမှတည်သွားသည်ဒေါသဖြစ်သွားဟန်ကိုတော့မပြသူမျက်နာသည်မထုံတက်သည်ရှိနေရမှခေါင်းကိုဖြည်းဖြည်းချင်းငုံသွားပြီးလေးတန်တူတူဖြင့်ကျွန်တော်လည်းပဲအဲ့ဒါကိုပဲသိကျင်နေတာပဲခမဒီလိုဘလို့လူစားမျိုးလဲကျွန်တော်တွေ့ရတာဝမ်းသာတယ်ဟုသူဆို၏။ဘာကြောင့်ဝမ်းသာတယ်။ဒီကူလာတာအလဲတသက်ပဲလားဟုမေးခဲ့သည်။အလဲတသက်မဟုတ်ရင်တခြားကိစ္စတခုကိုဖြစ်နိုင်စရာအကြောင်းရှိလေသလား။ဘာကိစ္စဖြစ်မည်နည်း။သူကျွန်တော်ကိုတခုခုပြောချင်နေကုန်ရသည်ဟုရေတော့ရှင်းမိသည်။မိုးလင်းများသည်ပုပ်ပားတောင်မကြီးကိုလုံးဝဖုံးအုပ်သွားသည်။ထုံနှင်းမြူများသည်အမြင့်အာရုံကိုသာကစင်းနိုင်စွမ်းရှိသည်။တစ်ဖက်တွင်အမှန်တကယ်တည်ရှိနေသောပုပ်ပားတောင်ကြီးသည်လုံးဝပြက်ွက်သွားစီရန်ကမစွမ်းနိုင်ကြီးအပေါ်မှာတိတ်အီလာပါဗျာအောက်ဆင်ပြီးလက်ဖိတောက်ရအောင်ဟူသူကပြောသည်သူ့မှာစပီးယာသေးကြီးရှိနေသည်လားမသိကျွန်တော်ကိုထူးထူးခြားခြားညှို့ငင်နိုင်စွမ်းရှိလေသည်သူစကားကိုမငင်မဲသူနှင့်အတူဆင်းလာခဲ့သည်တကယ်ဆိုတော့သူ့စီမှာရှိနေနိုင်သောလက်ဝတ်ချက်တစ်ခုတည်းသာစပီးကြီးသေးကြီးအစ်ဖြစ်လေသည်တန်လေကများမှတတိထား၍ဆင်းလာကြရင်ဘေးမတဲလေသူမေးသည်ကျွန်တော်ကဦးထီမှာကြောင်းမှာဟုခမည်းတော်ကျွန်တော်ခုနကမှရောက်တာအောက်ကထမင်းဆိုင်မှာအဝတ်စားအိတ်အပ်ထားပြီးတက်လာခဲ့တာပဲဘေးမတဲရမှန်းလည်းမသိဘူးဗျာခမည်းနဲ့တူတူတဲလို့ရလားသူ့မှာကျွန်တော်ကိုပြောချင်စကားတွေအများကြီးရှိနေကြောင်းသိကြသွားပြီဖြစ်ပါတယ်ဟုကျွန်တော်ပြောလိုက်သည်တောင်ကျေသူရောက်တော့အခါထမင်းဆိုင်မှာသူ့အဝတ်စားအိတ်ကိုဝင်ယူပြီးဦးထီမှာကြောင်းသို့တွားခဲ့သည်သူတဲဘူးကိစ္စတာဝန်ကအုပ်စင်းထံဝေလျှောက်သည်ကျွန်တော်တဲတော့အခန်းမှာပဲသူလဲတဲခွင့်ရသည်ကျွန်တော်ဒီမတွေ့လို့မမြင်လို့မကြုံဆုံးလို့ဟုဆိုခဲ့သည့်အတွက်ကျွန်တော်နေတူတူတဲခုတ်ခွင့်ရဖို့ကုညီပြန်တဲ့ဖြင့်ခုခုကိုအံ့ဩရသေးသည်ကျွန်တော်ဒီသဘောထားကြီးနိုင်နေပြီလားခွင့်လွတ်တတ်နေပြီလားတခြားအကြောင်းတစ်ခုလည်းရှိနေနိုင်သည်။ကြောင်းအနီမှာလက်ဖေးဆိုင်မှာပင်ထိုင်ကြသည်လက်ဖိတ်နှစ်ခွက်မာလိုက်သည်လက်ဖိတ်တောင်းရင်စကားပြောကပို၍ဖြစ်နိုင်ခြင်းရှိ၏ကိုတိလင်ကျော်ကစပြောသည်ကွန်စိန်ကိုကျွန်တော်တွေ့ရင်နေရကြပြီဗျာတကူတကလာတွေ့မှုဆိုတာကလည်းစိတ်ထဲမှာအသေးပင်မရှိသလိုကြီးပဲအခုလိုလာဆုံးတော့မှပဲတွေ့ပြတော့တယ်လူချင်းမတွေ့ဖြစ်ကြပေမဲ့ကိုအောင်စိန်ရဲ့ဝိထုတွေကိုတော့အမြဲဖက်ပါတယ်ကြိုက်လဲကြိုက်ပါတယ်ကျွန်တော်သူ့ကိုဖြတ်ခနဲကြည့်လိုက်သည်ကျွန်တော်ဝိထုများဆိုရာတွင်မအကြောင်းရေးသည်ဝိထုတွေကအများစုဖြစ်နေသည်မဟုတ်လားသူကဒါကိုရေးမိတည်နေတူသည်ဟုတ်တယ်ဗျကွန်ဆင်းရဲ့အရေးအသားကိုကြိုက်တာလည်းပါတယ်ပြီးတော့ကိုတကယ်ကြုံတွေ့ခဲ့ဘူးလားအခြေခံရည်ပြေတော့ပို့ပြီးအသက်ပါတာပေါ့ကျွန်တော်တော့စာဖတ်ဝန်သားပါတယ်စာလေးရေးချင်တယ်ဒါပေမဲ့ကျွန်တော်မရေးတတ်ဘူးကျွန်တော်သာစာရေးတတ်ရင်တိတ်ကောင်းမှာပဲဗျသူဒီသူပြောချင်သောစကားများကိုအစပြောနေလေပြီကျွန်တော်ကဘာမှဝန်ပြောပဲနေလိုက်သည်သူကပဲတချို့ဝတ္ထုတွေမှာတော့နည်းနည်းပြင်းထန်နေတယ်။အေးလေဒါကလည်းကွန်ဆင်းဘက်ကအမည်ကိုဘာပဲဖြစ်ဖြစ်ကွန်ဆင်းဝတ္ထုတွေဖတ်ပြီးအလွန်ဖြည့်စရာတော့ရတာပေါ့အလွန်ဖြည့်စရာကျွန်တော်တို့မှတန်ရောင်လိုက်မိလေသည်သူမျက်နှာသည်ထိုင်းမိုင်းသွား၏သူမျက်လုံးများကအတန်ငယ်မှေးသွားပြီးဟိုအဝဲကြီးကိုကြည့်နေတယ်လို့ပင်ဖြစ်နေ၏ခင်မနဲ့ကျွန်တော်လွဲခဲ့ကြတယ်ဗျာအဝေးစီမှာပြန်လည်လာတော့အတန်မျိုးဖြင့်ပြောသည်ဘလို့ဖြစ်တာလဲဗျာဟုကျွန်တော်ဝေမမိ"သူပြောချင်နေသူမဟုတ်လား
ကျွန်တော်သူ့အပေါ်မှာစိတ်ဝင်စားခဲ့တာကြားပါပြီ။မြင်းချက်မှာသူ့ကျောင်းလာနေတော့ကကျွန်တော်တက္ကသိုလ်ကျောင်းတွေပြေလို့မြို့ကိုအပြန်တွေ့ရတာပါ။ကျွန်တော်မိဘများနဲ့သူ့ဦးလေးတွေအတော်တွေခင်ကြတော့သူနဲ့ကျွန်တော်လည်းခင်မိခဲ့ကြတယ်။အဲ့ဒီမှာကျွန်တော်သူ့ကိုစိတ်ဝင်စားခဲ့မိတယ်။သူကတော့ကျောင်းဆရာလွယ်လို့ဘာမှစိတ်ဝင်စားခဲ့ဘူး။ကျွန်တော်လည်းသူ့ပညာရေးကိုမနှောက်ယှက်ချင်လို့ဘာမှဖွင့်မပြောဘဲနေခဲ့တယ်။သူ့ဆောင်ဝတ်အောင်ရင်ရန်ကုန်မှာကျောင်းလာနေဖို့စိတ်ကူးထားတယ်ဆိုတော့သိရတော့ရန်ကုန်ရောက်မှပဲဖွင့်ပြောတော့မယ်လို့ဆုံးဖြတ်လိုက်တယ်။ဒါပေမဲ့ကျွန်တော်နောက်ကျသွားခဲ့တယ်ဗျ။ရန်ကုန်ရောက်ရောက်ချင်းဖွင့်ပြောခြင်းမဲမပြောဖြစ်ခဲ့ဘူး။အကြောင်းကြောင်းပေါ့လေ။သူရန်ကုန်ရောက်ခါစားနေသားမကြသေးခင်စိတ်အားငယ်နေတော့ကျွန်တော်ကဖွင့်ပြောရင်အခွင့်အရေးယူရကြမလားလို့တွေးခဲ့တာရော။ကျွန်တော်ကတွေးဝေလုံးပါတယ်ဗျ။ခြေထုံချတုံနဲ့အချိန်တွေလင်းခဲ့ရတာပါပဲ။သူဒီသူ့ရင်ထဲမှာခံစားချက်တွေကိုဖွင့်ပြနေခြင်းဖြစ်သည်ထို့အခါသူတွေ့ဝင်နေခဲ့လို့နောက်ကျသွားရတယ်ကျွန်တော်ကလက်ဦးသွားသည်ရင်အတွက်သူဆုံးရှုံးခဲ့သည်သူဒီစောစောစီစီဖွင့်ပြလျင်ကျွန်တော်မားရဲ့အချက်ကိုမရနိုင်ဟုဆိုရရောက်သောစကားမျိုးကိုကျွန်တော်ရှိမှပြောနေမိကြောင်းသူ့ကိုယ်သူသတိမထားမိကျွန်တော်ဖွင့်ပြတော့မယ်လို့ဆုံးဖြတ်ပြီးလာတဲ့နေ့မှာကွန်စင်းကိုခင်မတို့အိမ်မှာတွေ့ရတယ်ကွန်စင်ခင်မကိုပြောဖို့ဆိုဖို့ဆက်ဆံပုံကြည့်ပြီးကျွန်တော်နောက်ကျသွားပြီဆိုတာသိလိုက်ရတယ်။ဒါကြောင့်ကျွန်တော်နောက်ဆုတ်ပြီးခင်မစီမလာပဲနေခဲ့ပါတယ်။သူကစကားကိုခဏရပ်ပြီးဂျာကင်အင်ဂျီအိတ်ထဲကစိတ်ကရဘူးနဲ့မီးချစ်ကိုထုတ်၍ဇပွဲပေါ်တင်လိုက်သည်။ကျွန်တော်ကတလိပ်ဆွဲယူပြီးမီးညီလိုက်သည်။သူကတော့မတောက်သေး။စကားပြောရင်ဆက်လိုက်တောက်ရင်ပြောနေသောစကားအရှင်ကိုနှောင့်နှေးစေသည်မဟုတ်လား။ကြောင်ပေးရမှာမင်းချန်ကိုခဏပြန်တော့ခင်မတို့အမေမင်းချက်ရောက်နေတာတွေ့ရတယ်။ကျွန်တော်လည်းခင်မတို့အမေကိုတော့တွေ့ရင်စကားပြောကြရတာ။ခင်ဗျာခင်မတို့အိမ်ကိုမလာတာကြပြီဆိုတာသိခဲ့ရတယ်။ကျွန်တော်နဲ့မခင်မမအကြာသူတို့အမေကသိလို့လား။မသိပါဘူးခင်ဗျာ။ရိုးရိုးပဲထင်ထားတာပါ။စကားစမိကြရင်ခင်ဗျာအကြောင်းပြောပြသွားတာပဲ။ဒါနဲ့ကျွန်တော်ရန်ကုန်ပြန်ရောက်တော့ခင်မကိုတော့တွေ့ခဲ့တယ်။ခင်ဗျားနဲ့သူနဲ့အချိန်လေးကိုမေးပြီးခင်ဗျားနဲ့ကင်းကင်းရှင်းရှင်းပဲဆိုရင်ကျွန်တော်ကိုလက်ထပ်ဖို့ခွေတောင်းနဲ့စာတစောင်ရေးပြီးပေးခဲ့ပါတယ်။ဒီစာကိုပေးနေတော့ခမည်းတော်ရောက်လာသေးတယ်မဟုတ်လား။အဲ့ဒီကိစ္စအတွက်ကြောင့်လည်းခမည်းတော်ခင်မတို့ပြဿနာဖြစ်ခဲ့ကြရတယ်ဆိုရင်တော့ကျွန်တော်တောင်းပန်ပါတယ်။ဒါနဲ့ဘာမှမဆိုင်ပါဘူးလေ။ဟိုကျွန်တော်ကဝင်ပြောလိုက်တယ်။သူကခင်မကလည်းအဲ့လိုပဲပြောတယ်ဟုပြန်ပြော၏။ပြီးတော့ secret ticket ကိုယူပြီးမင်းကြီးဒီစကားပြောရ၍ကရင်ချင်လာတော့ကြောက်လား။ဒါရစပြောရသောစကားအတွက်အချိန်ဆွဲလို့တော့ကြောင်းမှမသိအပြင်ဘက်တွင်မှောင်စားပြနေပြီကျွန်တော်အတော်တော်ကွန်စင်းနေခင်မတို့ဖြစ်ပြခဲ့ကြတဲ့ကိစ္စတွေဟာအစွမ်းလန်တစ်ခုဖြစ်စရာပါပဲခင်ဗျားတို့နေရာဘာမှမဖြစ်ခဲ့ဘူးဆိုရင်လည်းကောင်းတယ်ဒါမှမဟုတ်ခင်ဗျားတို့ဖြစ်ပြခဲ့တဲ့ကိစ္စကိုခင်မကကျွန်တော်လုံးဝအသိမပေးဘဲထားခဲ့ရင်လည်းအကောင်းသားပေါ့ဗျာကိုတင့်လင်ကျော်သည်စီဂရက်ကိုနှစ်ဖွာသုံးဖွာဆက်၍ဖွာသည်နောက်ဆုံးတစ်ပွားကိုရှဲကနေမိသွားအောင်ရှိုက်သွင်းလိုက်သည်မိခိုးတွေအကုန်ပြတ်မထုတ်ခင်စကားဆက်ပြောလိုက်သည်ထို့ကြောင့်သူစကားပြောနေတော့နှာခေါင်းနဲ့ဇက်တို့မှာမိခိုးငွေ့ကလေးတွေခမ်းမြင်းမြင်းထွက်နေ၏ခမည်းနဲ့ခင်မနဲ့အဆက်အသွယ်မရှိတော့ပါဘူးတဲ့ခမည်းနဲ့သူနဲ့ချစ်ခဲ့ကြရဆိုတာမှန်ပါတယ်ဒါပေမဲ့ခမည်းဟာသူနဲ့တသက်လုံးလက်တွဲတော့လို့ဖြစ်နိုင်မယ်လို့မျိုးမဟုတ်ပါဘူးတဲ့သူအချိန်နဲ့သူပြောရင်ကျွန်တော်အချောင်းဖြစ်နေကြောင်းသူသတိရသွားသဖြင့်အာနာဟံပြန်လှမ်းကြည့်လိုက်သည်ကျွန်တော်ကကိစ္စမရှိပါဘူးဆိုသည့်သဘောမျိုးပြုံးပြလိုက်သည်ကျွန်တော်ပြောမှုမှာအရေးမကြီးပါဘူးဟုသောအတိတ်ပဲကိုစောင့်ခြင်းလဲစောင့်နေပါလိမ့်မည်ကျွန်တော်မှာသူလက်ခံနိုင်တော့တဲ့အရေးချင်းတွေရှိပါတယ်လို့ခင်မကပြောတယ်ကျွန်တော်ဝမ်းသာသွားမိပါတယ်ဗျဒါပေမဲ့သူကျွန်တော်ကိုမချစ်နိုင်ဘူးလေခင်ဗျားကိုချစ်နေတော့မလားလို့မေးတော့ကျွန်တော် secret ticket ကိုထည့်ယူပြီးမင်းကြီးနေတော့သူပြောသည်ခင်ဗျားကို तू မချစ်ချင်တော့ဘူးလေဗျ။တိုက်ဆိုင်သွားတာပဲလားမသိ။ကျွန်တော်ရင်ကောင်းနေတော့ရောက်နေတော့ဆေးလေးမိခိုးများကိုဟူကနေမှုတ်ထုတ်လိုက်ချိန်တွင် तू ထိုစကားကိုပြောသည်။ကျွန်တော်ကိုလည်းအခဲခတ်သလိုကြည့်သည်။ကျွန်တော်ကအလေးနဲ့မထားသလိုနေလိုက်သည်။ तू ဆက်ပြောသည်။ကျွန်တော်လိုလူမျိုးကို तू လက်ထပ်တဲ့နေဆိုတာသိပါတယ်လေ။ကျွန်တော်ကိုချစ်လာနိုင်အောင်စူးစမ်းကြည့်ပါမယ်နဲ့။ရမယ်တော့ရမယ်မြာဘူးတော့သူမသိနိုင်သေးဘူးတဲ့သူ့လက်ထဲမှာစီဂရက်ဒီအစီကဏ္ဍထိအောင်လောင်ကျွမ်းနေ၏ဖွာရှိုက်တော့ကြောင့်မဟုတ်ပဲလေစား၍သူ့အလိုလိုတိုးသွားခြင်းဖြစ်သည်ပ
ပြားတော့ဒီကျွေမသားပဲအရှိကြီးဖြစ်နေသည်စီကရက်တူတူကိုလှုပ်ပြရန်လက်လှုပ်လိုက်တော့မှပြားတော့ကကြွကြသွားသည်သူကစီကရက်တူကိုလှုပ်မဖြစ်ပဲဇပွဲပေါ်ဖိတ်ကျနေသောရေခွက်ထည်ကိုအတားတိုးလိုက်ရာရှေးကနေမြည်ပြီးမင်းငိမ့်သွားသည်မင်းငိမ့်သွားသောစီကရက်တူကိုကင်ထားလျက်ကပင်သူဆက်ပြော၏ခင်မကကျွန်တော်ကိုပြောတယ်သူကျွန်တော်ကိုချစ်လာနိုင်တဲ့တနေ့နေ့ကျရင်ကျွန်တော်ကိုလက်ထပ်ပါနိုင်ရွေးမယ်ဒါပေမဲ့အဲ့ဒီတနေ့ဟာကျင်းတီရောက်လာမယ်လို့တော့မျှော်လင့်မထားစေချင်ဘူးလေ။အဲ့ဒီနောက်ပိုင်းမှာသူ့စီကိုထပ်မသွားဘဲနေမိတယ်။သူ့ပုံမှာမာနထားပြီးတင်ခတ်နေတာတော့မဟုတ်ဘူး။ကို့ကိုမချစ်နိုင်တဲ့မိကလေးတယောက်ကိုလက်ထပ်ယူဖို့အတင်းမကြိုးစားချင်တာပါ။ကျွန်တော်လည်းယောက်ျားတယောက်ပဲဗျ။ဒုတိယလူဖြစ်ရတာကိုကျွန်တော်ဘာမှမပြောလို့ပါဘူး။ဒါပေမဲ့ပထမဆုံးအတွက်ပဲရွှေတစ်စိတ်ပေးမယ်။ဒုတိယရတဲ့လူကိုတော့နာမည်ကန်တက်တက်ကလွယ်လို့ငွေတစ်စိတ်လေးလောက်တော့မပေးနိုင်ဘူးဆိုတာမျိုးမဖြစ်စေချင်ဘူးပြီးတော့သူ့စီကိုထပ်သွားပါပြီလေဘာထပ်ပြောရမလဲကျွန်တော်ကိုချစ်လာနိုင်ပြီလားလို့ထပ်မြင်ရမှာလားဒီလောက်ထိတော့ကျွန်တော်အချက်မနေသေးပါဘူးဒီလိုနဲ့သုံးလေးလလောက်ကြာသွားတယ်ကျွန်တော်သူ့ကိုတော့မချစ်ပဲမနေနိုင်ဘူးဗျသူ့ကိုတွေးချင်လာပြန်တယ်ဘာရွယ်ချက်မှမရှိပဲသူ့အိမ်ကိုထပ်သွားမိတယ်ဒါပေမဲ့သူ့ကိုမတွေ့ရခဲ့ဘူးသူတို့ငားနေတဲ့အိမ်ရှင်ကခင်မေတို့အမီနေမကောင်းလို့သူ့အညာကိုပြန်သွားတဲ့အကြောင်းရန်ကုန်ကိုပြန်မလာဖြစ်တော့လို့အင်စပွန်ငွေကိုပို့ပေးဖို့စာလဲရေးချောင်းတည်ရတယ်။အဲ့ဒီအချိန်ကခင်မမင်းချန်ရောက်နေတယ်။ခင်များတို့အိမ်မှာရောက်နေတာမဟုတ်လား။ဟိုကျွန်တော်ကမေးလိုက်ရာသူကအံ့ဩဟန်ပြင်းမဟုတ်ပါဘူးဗျ။ဥက္ကမောင်ကျော်ဆိုတာခင်များတို့ဖေမဟုတ်လား။မဟုတ်ပါဘူး။ခင်မမတို့ဦးလေးနာမည်ပါ။ခင်မကသူ့ဦးလေးအိမ်မှာနေတာပါ။သူ့အမေကနေမကောင်းလို့အဲ့ဒီအိမ်မှာနေရင်ဆေးကုနေတာပါ။ကျွန်တော်အဖေနာမည်ကဥဆော်ညိုမင်းကွန်စင်းကဘာဖြစ်လို့မေးတာလဲဘာမှဖြစ်ပါဘူးသူဒီကျွန်တော်စကားများကိုဆက်ဆက်စဉ်းစားကြည့်နေပုံရသည်အဖေရဟန်မတူသူထပ်၍စဉ်းစားမစဉ်းစားစီလို့တော့ကြောင်းခမားမြင်းချံကိုလိုက်မတော်ဘူးလားဟုစောစောကစကားလမ်းကြောင်းသို့ပြန်ရောက်ရန်ထောက်ပေးလိုက်သည်အဲ့ဒီအချိန်ကကျွန်တော်ဆောင်ပွဲအတွက်အရေးကြီးနေတဲ့အချိန်မို့ဘာမှဆက်မလုပ်နိုင်ခဲ့ဘူးဆောင်ပွဲပြီးလို့မြင်းချံကိုပြန်တဲ့အခါကျတော့သူမြင်းချံမှမရှိတော့ဘူးသူ့အမေလည်းမြင်းချက်မှာပဲစုံသွားရှာတယ်။သူကတော့သူ့ကိုယ်ရင်းနဲ့အမားရရှိတဲ့တောင်သားကိုပြန်သွားခဲ့ပြီ။သူ့ကိုကျွန်တော်တွေ့ချင်သေးတယ်။ဒါနဲ့သူနဲ့ကျွန်တော်နဲ့ထပ်ပြီးဆွေးနွေးချင်တယ်လို့သူ့စီစာရေးလိုက်တယ်။ဘာမှအကြောင်းမပြန်ဘူး။သူတို့ရွာကိုကျွန်တော်လိုက်သွားဖို့စဉ်းစားသေးတယ်။ဒါပေမဲ့ကျွန်တော်အထွတ်အကြီးမားဆုံးအဟံတားတစ်ခုရှိနေခဲ့တယ်။အဲ့ဒါကတော့သူကျွန်တော်စီအကြောင်းမပြန်တာဟာခမရအပေါ်သူတန်ရုံးစင်မကုန်သေးလို့ပဲလို့ယူဆနေမိလို့ပါပဲဒီတခါတော့ကျွန်တော်လက်ထဲက secret ကပြားတော့မရှိဖြစ်နေတယ်အစီကံထိအောင်တော့မလောင်သေးတဖွာစားလောက်ကြံသေးသည်တို့ရတွင်မဖွာတော့ပဲလက်နဲ့တောင်း၍လှုပ်ပြလိုက်၏အဲ့ဒီနောက်တော့ကျွန်တော်အလုပ်ဝင်ဖြစ်ခဲ့တယ်ကျွန်တော်တို့စက်မှုတက္ကသိုလ်ကလူတွေကိုလူအများစုကထင်ထားတာတစ်ခုရှိတယ်ဘွဲရပေးတာနဲ့ engineer တန်းဖြစ်ရုံလို့ပြီးတော့ခမရတို့စာရေးဆရာတွေကလည်းဝိထုတွေထဲမှာကောင်မလေးရဲ့အချစ်ကိုလူယူသွားတဲ့နေရာမျိုးဆိုရင်ဆရာဝန်တို့အင်ဂျင်နီယာတို့ကိုထည့်သွင်းပြလိုက်တာပဲကျွန်တော်တို့အင်ဂျင်နီယာတွေကဘီလိန်နီယာကအမြဲပါရတယ်အခုတင်မောသားတွေပေါ်မှာပဲကျွန်တော်တို့နည်းနည်းတက်တာရရတော့တယ်ဗျာသူက၆ကက်ကက်ရေးလိုက်ပြီးမှဆက်ပြောသည်ကျွန်တော်ပုတ်ဖြက်လာစာ300နဲ့ဝင်းလုတ်သေးတယ်တစ်နှစ်လောက်ကြာမှမေမျိုးတန်ဆက်ရုံစီမံကိန်းမှာ4500စကင်းနဲ့အလုပ်လုပ်ရတာပါအခုတော့ကျွန်တော်ရုံချုပ်ကိုပြန်ပြောင်းရမယ်။မပြောင်းခင်ခွင့်ယူပြီးမြင်းချံကိုလာခဲ့တယ်။မြင်းချံကိုရောက်တော့ကျွန်တော်မိဘစီကစကားတစ်ခုကြားရတယ်။ကျွန်တော်ကိုအိမ်အောင်ဖြုတ်စေခြင်းနဲ့အကြောင်းပါပဲ။ပြီးတော့အိမ်အောင်ဖြုတ်မယ်ဆိုရင်လည်းခင်မကိုစိတ်ကူးဖို့ကျွန်တော်မိဘကပြောပါတယ်။ခင်မအမေမဆုံးခင်ကလည်းခင်မကိုကျွန်တော်နဲ့ဖြစ်စေခြင်းနဲ့ဆန္ဒရှိကြောင်းအရင်မှလောက်ပြောခဲ့ဘူးတဲ့။အဲ့ဒီအကြောင်းကိုခင်မသိမသိတော့ကျွန်တော်မသိဘူး။ဘာပဲဖြစ်ဖြစ်ဒီစကားတွေဟာခင်မကိုကျွန်တော်တွားတွေးဖို့တွန်းအားပေးလိုက်တဲ့အကြောင်းတွေပါပဲ။ဒါကြောင့်ခင်မစီတွားဖို့ကျွန်တော်ထွက်လာခဲ့တယ်။ဒါပေမဲ့ကျွန်တော်ရဲ့ထုံစံအတိုင်းပဲမပြတ်သားဘူးခေါ်မလား။တတိနဲ့လည်းခေါ်မလားပဲ။ခင်မစီကိုဓာတ်ရိုက်မတွားပြဘူး။ဒါနဲ့ကျွန်တော်ပုတ်ပွားကိုရှောင်းလာခဲ့တာပါပဲ။ခင်မစီမတွားရသေးလို့အချိန်ဆွဲနေတဲ့သဘောမျိုးပါပဲဗျာ။နောက်တစ်ချက်ကလည်းတာစီကားကိတ်မှာခမားကိုတွေးလိုက်တော့ခမားခင်မစီတွားမလို့လားမသိဘူးလို့တွေးမိသေးတယ်။ကားပေါ်အတက်နေရာကတနေရာစာပဲရှိတော့တယ်။
ခမရကအရင်ရောက်တဲ့သူမို့ခမရကိုဦးစားပေးလိုက်ရတယ်မဟုတ်လားဒီတစ်ခါလဲကျွန်တော်နောက်ကျပြန်ပြီလားလို့စိတ်ကူးနေစိုးရင်ခဲ့ရပါသေးတယ်ရိုးရိုးသားသားပြောရမယ်ဆိုရင်ဒီမှာခမရကိုတွေ့လိုက်ရတော့ကျွန်တော်ဝမ်းသာသွားမိတယ်ဗျာကောင်းပါတယ်လေခုတော့ခမရစိတ်ရှင်းသွားပြီပေါ့အဲ့လိုလည်းမဟုတ်သေးဘူးလေဗျာပြီးခဲ့တဲ့အချိန်တွေတုန်းကတခါတခါခမရနဲ့လာတွေ့ဖို့စိတ်ကူးမိခဲ့သေးတယ်ဒါပေမဲ့ခမရနဲ့ကျွန်တော်နဲ့တွေ့ရုံနဲ့လည်းဘာမှအကြောင်းထူးလာမှာမဟုတ်ဘူးလေဒီကိစ္စဆိုတာခင်မရဲ့ဆုံးဖြတ်ချက်ခင်မရဲ့စိတ်သဘောထားအပေါ်မှာမူတည်တာကိုဒီကိုရောက်လို့ခမရကိုတွေ့လိုက်ရတော့ကျွန်တော်တမျိုးစဉ်းစားမိတယ်ကျွန်တော်ခင်မစီတော်မလို့သူနဲ့ကျွန်တော်နှစ်ယောက်တည်းတွေ့ကြတာလည်းဆိုင်ခမရပါကျွန်တော်နဲ့လိုက်ခဲ့ပြီးကျွန်တော်တို့၃ယောက်စုံပြီးတော့ရှင်းလိုက်ရင်ကျွန်တော်အတန်ထွက်အောင်မရဲမိသည်ကိုတင့်လင်ကျော်ကိုလောင်တလို့ဖြစ်သွားရင်မတတ်နိုင်ကိုတင့်လင်ကျော်ရဲ့ခမရကအင်ဂျင်နီယာသာဆိုတဲ့စာရေးဆရာကြီးတက်တောင်စိတ်ကူးရင်နေပါသေးလားခမရပြောတဲ့အစီအစဉ်ကမဖြစ်နိုင်ပါဘူးသူတခုခုပြန်ပြောမိပြုစဉ်ကျွန်တော်ကစိုင်းရှင်ကိုလှမ်းခေါ်ပြီးလက်ဖက်ရည်ကိုရှင်းလိုက်သည်ပြီးတော့ကဲကိုတင့်လင်ကျော်သွားကြရအောင်ကျွန်တော်ထားရလိုက်သည်သူကကွန်စင်ခမရလက်ဖက်ရည်လည်းမသားရသေးဘူးထို့ခါကျမှကျွန်တော်သတိရသည်ကျွန်တော်လက်ဖက်ရည်ကသည်ဇပွဲပေါ်မှာဒီတိုင်းတခုံမြပြင်မတော့ရသည်ခွက်ကိုယူပြီးတခါတည်းမောတော့လိုက်သည်အေးစက်နေပြီကျွန်တော်တို့ဆိုင်ပြင်ထွက်လာကြသည်အပြင်ဘက်နှင်းမှုမှုကြာနေသည်တောင်ကလတ်ထိန်နှင့်အောက်ခြေတို့တွေ့တန်းထားသောတကြိုးများတွင်မီးဖွေများစီတန်း၍ထွန်းထားသည်ကျွန်တော်တို့နှစ်ယောက်သည်တိုင်တန်းထားသလိုပင်တဲခိုရာကြောင်ဘက်သို့မကွေးမီပင်ဆက်လျှောက်လာခဲ့ကြသည်အောက်ဘက်သို့အနှဲငယ်ဆင်းလာခဲ့ကြရာတကားကလေးတစ်ခုပေါ်အရာတွင်ရက်လိုက်ကြသည်ကိုတင့်လင်ကျော်ကစတင်၍စကားပြောပြန်သည်ခမရကျွန်တော်နဲ့တူမလိုက်ခဲ့နိုင်ဘူးလားဗျာကျွန်တော်ကခေါင်းခါလိုက်ပြီကျွန်တော်အတွက်ဒီကိစ္စဟာပြီးခဲ့ပါပြီဗျာကျွန်တော်သူနဲ့ပြန်ဆုံးစရာအကြောင်းမရှိတော့ပါဘူးခမရခင်မကိုချစ်တော့ဘူးလားအဲ့ဒီမိကုံကိုကျွန်တော်ကကျွန်တော်မမေးတာကြာပါပြီဒါကြောင့်ကျွန်တော်အပြေမပေးနိုင်တဲ့အတွက်ဝမ်းနည်းပါတယ်သူ့ကိုကျွန်တော်လုံးဝမေ့နေပြီလို့တော့မပြောလို့ပါဘူး။ဘာကြောင့်လဲဆိုတော့အနောက်ရှေ့ဆိုတာဟာအကြောင်းအရာပေါင်းများစွာအော့ဆရာကောင်းလာအောင်မမေ့မလျော့ပဲမှတ်တမ်းတင်ထားနိုင်ကြရင်ရှိရမဟုတ်လား။ဒါပေမဲ့ဦးနောက်မှာရှိနေတဲ့အကြောင်းအရာတိုင်းဟာအမြဲတမ်းအရေးတကြီးသတိရနေတဲ့အခြေအနေမျိုးမှာမရှိကြပါဘူး။တချို့အသေးခွဲကိစ္စတွေကအလိုလိုမေးပြောက်သွားကြရတယ်။တချို့ကျတော့လိုအပ်တဲ့အခါကျမှသတိပြန်ရလာတယ်တချို့တွေကြတော့သူထက်အရေးကြီးတဲ့ကိစ္စတွေထက်မှန်မှတ်သားတူလောင်မှုနေရာဖဲဖေးရင်ကတဖြည်းဖြည်းမှိမ့်မိတော့ကြရတယ်ဒါကြောင့်မို့လူတွေဟာအသက်အရွယ်ပြောင်းလဲလာတာနဲ့အများအတွေးခေါ်တွေပြောင်းလဲကုန်ကြရတာပေါ့အဲ့ဒါပါပဲလေကိုတင့်လင်ကျော်ကဘာမှပြန်မပြောပဲတပြေးတစ်ချက်ဖြစ်လာတုံ့ပြန်သည်သူဒီအမောင်သူတဲကိုငေးကြည့်နေ၏ပိမ့်ပိတ်အောင်မှောင်နေတော့အနည်းဝေးခု၍မရှိဘူးနော်ကျွန်တော်ဒီတကုံကုတ်ကားဖြင့်ရန်ကုန်သို့ပြန်ခဲ့သည်ကိုတင့်လင်ကျော်ကကားခဲ့ထိလိုက်ပို့သည်ကျွန်တော်တို့တယောက်နှင်းတယောက်အခုမှလူချင်းစုံပြီးစကားပြောမှုကြသူများဖြစ်ပါလျက်ငယ်တငယ်ချင်းများလိုလက်ဆွဲနှုတ်ဆက်ခဲ့ကြသည်ကျွန်တော်စီသောကားထွက်ကနေတွင်သူသည်ခွဲခွာရသည့်အတန်းတကယ်ပင်ဝမ်းနည်းနေဟန်ရှိပေသည်တခါကပြိုင်ပန်းများဖြစ်ခဲ့ကြသူသူတို့နေရာသည်အခုလိုထူးဆန်းစွာလာတွေ့ပြီးစကားလဆုံးပင်ကြနေလိုက်ကြသည်သည်ကျွန်တော်ဒီကိုတင့်လင်ကျော်ကိုအရင်ကလည်းသဘောမတူခဲ့အခုသူ့ကိုစားတွေ့ခြင်းမှလည်းနှစ်လိုဟန်မပြုခဲ့သို့ပါလည်းသူပြောစမြစကားတွေကိုစိတ်ပါလက်ပါနားထောင်ခဲ့ခြင်းအတွက်ကျွန်တော်ကကျွန်တော်အံ့ဩရသည်ဘေးလူတွေအမြင်တွင်ရင်စရာပင်ကောင်းနေမလားမသိကိုတင့်လင်ကျော်သည်သူတစ်ပါး၏အချစ်ကိုဝင်လူတတ်သောသူမျိုးမဟုတ်စေတဘောသာစိုးရုပ်သူမဟုတ်ကြောင်းကိုကျွန်တော်ဝန်ခံရပေမည်။သူသည်ဘလို့လူစားမျိုးဟုအတိအကျအတိတ်ပဲတတ်မှတ်နိုင်လောက်တဲ့ထီတော့သူ့ပေါ်နားမလည်နိုင်စီ။မအပေါ်သူတော်တော်အနစ်နာခံနိုင်သည်ကိုတော့ချီးကျူးမိပါသည်။သူ့ပေါ်ကျွန်တော်ခင်မင်လူစိတ်ပင်ပေါက်လာခဲ့သည်။မနှင့်ပတ်သက်၍ကျွန်တော်စိတ်ထဲတွင်အေးဆက်ဆက်ဖြစ်ပြီးလက်လူရှူ၍ထားနိုင်သည်ဖြင့်ကိုတင့်လင်ကျော်ကိုခွင့်လွှတ်နိုင်ခြင်းဖြစ်လိမ့်မလား။ကျွန်တော်သည်ရင်ကျက်တည်နေနေပြီဖြစ်၍အကောင်းမြင်သဘောထားရှိနေခဲ့ပြီလားမသိမိတို့ပင်ဖြစ်စေ
ကျွန်တော်ဒီမားနေပတ်သက်တဲ့အကြောင်းကိုဝိတုစာအုပ်တော်ရေးရန်အတွက်အချက်အလက်စုဆောင်းဖို့ခရီးထွက်လာခဲ့ခြင်းဖြစ်သည်ယခုလိုခရီးမှပြန်လာရတွင်ကျွန်တော်ထံ၌ထူးထူးခြားခြားဘာအဖိုးတန်အချက်လက်များပါမလာခဲ့ထိုဝိတုအကြောင်းကိုခေါင်းထဲမှခစ်တမေးရောက်နေခဲ့လေသည်ကိုတက်လင်ကျော်နဲ့တွေ့ခဲ့ရသောကိစ္စရင်းကိစ္စကိုရေးရန်ကောင်းစွာတွန်းအားပေးနိုင်သောအချက်လက်ဖြစ်ပါလျက်ရေးချင်စိမရှိပဲဖြစ်နေသည်ရန်ကုန်ပြန်ရောက်သောအခါကျွန်တော်ထုတ်ဝေသူကိုမျိုးဝင်းကအချက်လက်တွေတော်တော်စုမိရဲ့လားဟုမေးသည်ကျွန်တော်ကလောလောဆယ်တော့အဲ့ဒီစာအုပ်ကိုရေးပြအောင်မှမဟုတ်ပါဘူးဗျာတိတ်စိတ်မပါသေးဘူးဖြစ်နေတယ်ဝိထုကလေးတွေကိုအလင်းလောက်လိုက်အောင်မေးအေးလေငါလဲတုံးမီးခိုင်းပါဘူးစိတ်ပါတဲ့အခါကျမှရေးပေါ့တကယ်မင်းစိတ်ပါမှကောင်းတာကိုငါနားလဲပါတယ်အေးအေးဆေးဆေးလောက်ပါကိုမျိုးဝင်းသည်ကျွန်တော်အပေါ်အလွန်နားလည်မှုရှိသူဖြစ်သည်ဝတ္ထုတို့များကိုကျွန်တော်စိတ်ကြိုက်ရေးနိုင်သည်ကြိုက်သလားအချိန်ယူနိုင်သည်အဖုံးပကြီးကိုကျွန်တော်ကြိုက်သလိုလောက်ခွင့်ရထားသည်ကျွန်တော်ဝတ္ထုရေးလျင်အေးအေးဆေးဆေးရေးတတ်ကြောင်သူ့ကိုပြောထားပေးတာဖြစ်သည်ထို့ပြင်ကျွန်တော်သည်ခင်မင်းရင်းနှီးစွာလမ်းခွဲခြင်းဝတ္ထုစာအုပ်ကိုမရေးဖြစ်သေးပဲဝတ္ထုတို့များကိုကြားဖြတ်ရေးပြခဲ့သည်ထို့ကြားတဲ့တွင်စာပေဟောပြောပွဲတစ်ပွဲဟောလိုက်သည်ကျွန်တော်ရန်ကုန်ပြန်ရောက်ပြီး၃ရက်အကြာတွင်ခင်မဝင်းရောက်လာသည်တက်ကိစ္စနှင့်လာခြင်းဖြစ်သည်သူကျွန်တော်စီလာတွေ့သောအခါကျွန်တော်တို့တငယ်ချင်းနှစ်ယောက်စကားတွေဖောင်ဖွဲပြောကြသည်ထူးခြားသည်မှာခင်မဝင်းသည်မအကြောင်းတခုံးမှမမေးမပြောခြင်းပင်ဖြစ်သည်ညနေဆောင်တွင်ကိုမျိုးဝင်းကကျွန်တော်တို့နှစ်ယောက်ကိုထမင်းကျွေးမယ်ဆိုပြီးပန်းချီတီတို့ခေါ်သွားသည်ဘီယာတစ်ယောက်တစ်လုံးစီတောက်ကြရင်စကားပြောကြသည်ကိုမျိုးဝင်းကတော့မတော့တဲ့ချီကျွန်တော်ကပုတ်ပွားမှာကိုတင့်ကျော်လင်းနဲ့တွေ့ခဲ့တဲ့အကြောင်းကိုပြောပြလိုက်သည်ကိုတင့်ကျော်လင်းကသူနဲ့အတူမဆီလိုက်ခဲ့ဖို့ခေါ်ချောင်းပြောသောအခါခင်မဝင်းကမင်းလိုက်သွားတင်တာပေါ့ကွာဘာဖြစ်လို့လိုက်မသွားပဲအသေးပဲမရှိတာကွာငါနဲ့မှပတ်သက်စရာအကြောင်းမရှိတော့တာပဲဘာဖြစ်လို့ပတ်သက်စရာအကြောင်းမရှိရမှာလဲမင်းကမခင်မမကိုမေ့သွားပြီပေါ့ဟုတ်လားကျွန်တော်ကကိုတင့်လင်းကျော်ကိုပြောခဲ့စီစကားအတိုင်းပြန်ပြောလိုက်သည်ခင်မဝင်းကကျွန်တော်အကြောင်းပြချက်ကိုလက်မခံဟေ့ကောင်တချို့ကိစ္စတွေကိုဦးနှောက်နဲ့မှတ်တာမဟုတ်ဘူးကွာနှလုံးသားနဲ့မှတ်ထားတာအဲ့လိုမျိုးကဘယ်တော့မှမမိဘူးဟာတဲ့စော်ပါလားဟူကျွန်တော်ကသူ့ကိုလောင်ရလိုက်သည်ငါစကားကိုဟာမပြစ်နဲ့ဟေ့ကောင်ငါတကယ်ပြောတာတချို့စကားလုံးတွေဆိုရင်နှလုံးသားထဲမှာကက်ဆက်တိတ်ကြွေထည့်ပြီးဖမ်းယူထားလို့အတိအကျတောင်မှတ်မိနေတတ်တယ်ဒါတော့ဖြစ်နိုင်ပါ रे သူငါ့ကိုအထင်မြင်သေးတဲ့စကားတွေပြောသွားတာငါမမေ့သေးပါဘူးဩငါသိပြီမင်းကခင်မမကိုနာကျင်နေတာကိုဒီလိုစကားအကွက်စင်လို့တော့ဘယ်ရမလဲတငယ်ချင်းရဲ့သူကရဲ့ပြီးဘီယာခွက်ထဲမှာလက်ချံကိုမောချလိုက်သည်မင်းချအောင်လားဟုမေးသည်ကျွန်တော်ကခေါင်းခံပြလိုက်သည်သူကနောက်တစ်လုံးထပ်มาသည်ကိုမျိုးဝင်းကတခုခုစားဖို့မှားလေဟုပြောသည်ဖြင့်ငါရှိတဲ့ပွဲမာလိုက်သည်ငါတို့ရှောက်အာနေရနဲ့ကိုမျိုးပြင်းနေုံမင်းဟူကျွန်တော်ကစကားစလွှဲလိုက်သည်ကိုမျိုးဝင်းကဟာမပြင်းပါဘူးမင်းတို့နှကောင်ညင်းတဲ့ခုံတော်မကြားရတာကြပြီကွဆက်တာညင်းတယ်မှာနားထောင်ကောင်းပါလေခင်မဝင်းကဒီကောင်ကအလကားပါကိုမျိုးဝင်းရစကားနဲ့သာအမျိုးမျိုးလှဲ့ပတ်ပြီးနိုင်အောင်ညင်းတတ်တာသူ့အတွင်းစိတ်ကိုကြားတော့တမျိုးမင်းကဘာဆိုလိုတာလဲမင်းမခင်မမကိုမမေ့နိုင်သေးပါဘူးငါပြောခဲ့ပါဘကောလားလူတွေဟာမေးချင်တိုင်းမေးလို့ရတာမဟုတ်ဘူးလို့အဲ့ဒီမေးလို့မရတဲ့အရာတွေကိုအလေးနဲ့ထားပုံကျင်းတာကြွားကြတာမင်းကဘလို့သဘောထားလဲငါလား तू ਨੇ ဖြစ်ဖြစ်ခဲ့တဲ့ကိစ္စတွေတတတာတွင်းနေတာမျိုးမဟုတ်ဘူးသူ့လိုလိုတတိရလာတဲ့အခါကျရင်လဲအလေးနဲ့မထားတော့ဘူးငငယ်တုန်းကကြီးခဲ့ရတဲ့ရုပ်ရှင်ကတကားကိုပြန်တတိရသလောက်ပဲသဘောထားတယ်မင်းညာလားဟူ तू ကပြောပြီးနောက်ထပ်ရောက်လာတော့ဘီယာပလင်းကိုယူ၍ဖန်ခတ်ထဲငဲ့နေသည်မင်းနည်းနည်းချပါအောင်လားကျွန်တော်ကလက်ကပြပြီးနှရှင်ကျော်တစ်ဖက်ကိုလက်နဲ့ယူ၍ဝါနေလိုက်သည်ခင်မဝင်းကဖန်ခွက်တစ်ဝက်ထောက်ကိုစက်တိုင်မော့လိုက်ပြီးမှမင်းမခင်မမကိုချစ်နေတော့မှပဲကွာငါသိပါတယ်ကျွန်တော်ကရှင်လိုက်သည်ငါ့ကိုငါတော့မသိပဲနဲ့မင်းကဘလို့လို့သိတယ်လဲမင်းကိုမင်းလည်းသိပါတယ်ကွာမသိချင်အောင်စောင့်နေတာပါခင်မဝင်းကမင်းတော်တော်ခက်ပါလားအဲ့ဒါတွေငါမစဉ်းစားချင်တော့ဘူးလို့ပြောပြပြီပဲ
ငါဘာသာအေးအေးဆေးဆေးစာရေးနေပြရစီတော့အေးအေးဆေးဆေးစာရေးတယ်ဟုတ်လားမင်းရေးတဲ့စာကဘာလဲမက်ခင်မမအကြောင်းပဲမဟုတ်လားအဲ့ဒါကမင်းအတွင်းစိတ်ကိုဖော်ပြနေတာပဲဒါကတော့မင်းနားမလည်နိုင်ပါဘူးကွာစာရေးဆရာဆိုတာကိုယ်တိုင်ကြုံမှုတဲ့အကြောင်းကိုရေးရင်ပို့ပြီးပြင်ပြတတ်တယ်ဒါလောက်ပါပဲငါအတွက်ဝိထုဇလန်းတွေတွေးရတယ်ဆိုတဲ့သဘောထားမပို့ပါဘူးတန်တန်တရေးနေတာမဟုတ်ပါဘူးမင်းကတော့လှည့်ပတ်ပြီးညင်းနေမှာပဲ။ဘာပဲဖြစ်ဖြစ်မင်းမခင်မမစီသွားတဲ့နဲ့မင်းတို့တုံယောက်ဆုံးပြီးရှင်းတဲ့နဲ့အင်ဂျင်နီယာတွေစိတ်ကူးရင်တက်တလားမှတ်တယ်။စစ်ဘူကပါစိတ်ကူးရင်နေပြန်ပြီကိုလူတိုင်းစိတ်ကူးရင်တက်ကြတာပါပဲ။မင်းတို့စာရေးဆရာတွေဆိုပိုးတော်ရင်နေကိုစိတ်ကူးကိုအဟုတ်ထင်အောင်ဇလန်းစီရေးကြတာမဟုတ်လား။အိန္ဒိယတွင်ကိုမျိုးဝင်းကဝင်ပြောသည်။မင်းတို့စာရေးဆရာတွေကိုယ်တိုင်ကတော့ကိုဘာသာကိုစိတ်ကူးရင်နဲ့ဇလန်းမှန်းသိနေပြီမေ။စာဖတ်ပရိသတ်ဘက်ကတော့ဝိတုထဲမှာနင်းမျောသွားပြီဆိုရင်တကယ်အဖြစ်ပြက်လို့ကိုထင်လာတတ်ကြတာအေးတခါတလေကျတော့စာရေးဆရာကိုယ်တိုင်ကုဇလန်ကိုရေးရင်းရင်းကအာယုံစိတ်ဝင်စားမှုရှိလာပြီးတကယ်ဖြစ်နေလို့ထင်တာကြရကဇက်ကောင်တွေကတက်ဝင်လှုပ်ရှားလာတာကိုကိုဟာကိုမနိုင်မနေဖြစ်လာတတ်ကြတယ်ခမားကပါကျွန်တော်ကိုဝင်တွေ့တာပေါ့လေဟူကိုမျိုးဝင်းပန်းလှည့်ပြောလိုက်သည်ခင်မဝင်းကဆက်ပြောပြန်သည်မင်းတို့ရဲ့အဖြစ်ဟာတကယ်အဖြစ်ပြက်ပါစိတ်ကူးရင်ဇလန်းမဟုတ်ပါဘူးဒါကိုစိတ်ကူးရင်ဇလန်းလို့လှုပ်ဖြစ်ချင်နေတာကမင်းပါတကယ်တမ်းမင်းလှုပ်တင်တာကမခင်မမနဲ့မင်းနဲ့ဖြစ်ပြက်ခဲ့သမျှပြောခဲ့သမျှတွေကိုအသေးစိတ်ပြန်စစ်စားဘသူမှန်းနဲ့ဘသူမှားတယ်ဆိုတာတည်တည်ချာချာစမ်းစစ်ကြည့်မင်းကမှားတယ်ဆိုရင်လည်းတောင်းမရမယ်သူကမှားတယ်ဆိုရင်လည်းခွင့်လွတ်နိုင်မလွတ်နိုင်စဉ်းစားရမယ်မင်းလည်းရင်ကျက်တဲ့အရွယ်ရောက်လာပြီခုတစ်ချိန်ကမှန်တယ်လို့ထင်ခဲ့တဲ့မင်းရဲ့အယူအဆတွေဟာအခုချိန်မှာမှားချင်မှားနေမှာပေါ့အစားအပြန်စဉ်းစားမယ်ဟုတ်လားမဖြစ်နိုင်ရကွာဒီကိစ္စကိုငါလက်လူရှူထားလိုက်ပါပြီအခုကိစ္စကလူနာတရားကိုတည်ဆုံသွားပြီးတဲ့အခါဘာရောကနေတည်တာလဲဘယ်အစိပ်ပိုင်းကချူရင်းလို့တည်တာလဲဆိုတာရှင်းခွဲပြီးစစ်ဆေးတယ်လို့မျိုးလုပ်ဖို့မလိုတော့ပါဘူးလေအချောင်းထူးလာမှာတော့မဟုတ်ပဲမင်းတို့ရှေ့ထဲမှာရောစစ်သားတရားကိုတနတ်မှန်လို့တီဆုံးသွားရတဲ့အခါနှလုံးကိုမှန်လို့တည်တာလားအစုံပွင့်ထွက်သွားလို့လားအစာရင်ပေါက်သွားတာလားဆိုပြီးအသေးစိတ်လိုက်စစ်စီဖို့လိုသေးလို့လားတည်တဲ့လူကတည်သွားခဲ့ပြီပဲဒါပေမဲ့အဲ့ဒီစစ်သားမတည်ခင်တုန်းကတော့ငါတို့နဲ့တူတူလက်တွဲပြီးအသက်ကိုပရဏမထားပဲတိုက်ခိုက်ခဲ့တဲ့အတွက်သူတည်သွားပဲမယ်သူ့ကိုဘယ်တော့မှမေ့မှာမဟုတ်ပါဘူးကွာမင်းဖြစ်လိုက်လို့တည်သွားတဲ့ရန်သူတယောက်ကိုတော့မင်းတသသသတိရပြီးလွမ်းနေမှာမဟုတ်ပါဘူးမခင်မမကမင်းရဲ့ရန်သူလားကျွန်တော်ကမဖြေပဲပြောနေလိုက်သည်သူကရန်သူတော်လက်နှက်ချရင်တပ်ပြည့်ုံထုံးစံမရှိပါဘူးကွာဟုပြောသည်ကျွန်တော်ကခင်မမကတော့ရန်သူဖြစ်ရင်ဖြစ်မယ်နောက်ဆုံးကြည်စံတတော်ကျန်တဲ့အထိလက်နှက်မချပဲအသေးခံတိုက်မယ်ရန်သူမျိုးဖြစ်နေမှာပဲတကယ်တော့သူဟာငါရဲ့ရန်သူလို့မတတ်မှတ်ဘူးမိတ်ဆွေလို့လည်းမဟုတ်တော့ဘူးငါတို့ဟာဒစိမ့်ပြင်းပြင်းတွေဖြစ်နေကြပါပြီကွာဘာမှမပတ်သက်တော့ပါဘူးမင်းသူအကြောင်းငါ့ကိုလာပြောနေတာဟာတည်င်းစားတွေကကိုနဲ့မသိကြွနဲ့လူတယောက်ရဲ့နိုင်ရေးကြောင့်ညာကိုဖျက်ရတယ်လို့ဘာမှမခံစားရပါဘူးကွာတို့ရတွင်သူနဲ့ပတ်သက်သောတည်င်းတစ်ခုကရောက်ရှိလာခဲ့သည်တရက်တွင်ကျွန်တော်ဒီကိုမျိုးဝင်းတို့ပုံနှိပ်တိုက်မှာထိုင်ပြီးဝိထုတပုတ်ကိုအစပြုဖို့စဉ်းစားနေသည်ဝိထုအကြောင်းစဉ်းစားလို့မရပဲခင်မဝင်းအကြောင်းသို့ရောက်ရှိသွားသည်ဒီကောင်ကျွန်တော်နဲ့ညင်ခုန်ပြီးနောက်တနေ့ပြန်သွားသည်ဟိုကိစ္စကိုထပ်မပြောတော့တော့လဲရထားပေါ်တခါနေတွင်တခါတလေမင်းသမောနဲ့မင်းလှုပ်လိုက်တဲ့အလုပ်တစ်ခုဟာဘေးလူတွေအမြင်မှာတမျိုးကြီးဖြစ်နေတတ်တယ်ကွာဆိုပြီးစကားကိုထပ်၍ပြောသွားသေးသည်ကျွန်တော်အယူဆကတော့လူတယောက်အတွက်သူဤကိုပိုင်ဆုံးဖြတ်ချက်တည်တာအရေးအကြီးဆုံးဖြစ်သည်တပါးသူဤဝေဖန်မှုကိုအလေးအနက်ထည့်သွင်းစဉ်းစားသင့်သည်မှာမှန်သည်တို့ရတွင်နေရတကာတွင်လာရောင်းညီတွေဖြစ်အားကြင့်ကြံနေထိုင်ရမည်ဆိုလေလူတယောက်ဤပင်ကိုအရေးသွေးသည်ဘယ်မှရှိတော့မည်နည်းထို့အခါဝေဖန်မှုတိုင်းဤလက်အောက်သို့ကြာရောက်ပြီးပတ်ဝန်းကျင်ဤပေါင်ခတ်မှုကိုခံရခြင်းပင်ဖြစ်သည်တယ်လီဖုန်းခေါင်းလောင်းတယ်မိလာသည်ကိုမျိုးဝင်းဤပုံလေးတိုင်းနှင့်စာပေတိုက်တွင်ကျွန်တော်အတွက်ဖုံးလာမှုအလွန်နေပါသဖြင့်ခရူးမပြူးမိပဲနေလိုက်သည်အုတ်ထုတ်ရမှုကိုတမောင်ကြီးကတယ်လီဖုန်းကိုကန်လိုက်သည်ကိုတမောင်ကြီးကမင်းစီဖုန်းလာနေတယ်ဟုလမ်းပြောသည်ဘယ်ကပါလဲဟုရေရွရင်
ကျွန်တော်ဖုန်းသွားကန်သည်ဟုတ်ကဲ့ပြောပါခင်ဗျာကိုအောင်စိန်လားဟုတ်ပါတယ်ကျွန်တော်တင့်ကျော်လွင်မှာဟုသူမပြောခင်ကပဲသူ့အတန်ကိုကျွန်တော်မှတ်မိလိုက်သည်ကျွန်တော်အခုမြင်းချံကပြောနေတာပါဩခင်ဗျာကိစ္စအဆင်ပြေတယ်မဟုတ်လားကျွန်တော်အဲ့ဒါပြောခြင်းလို့ဆက်တာပဲသူတို့လက်ထပ်ကြတော့မည်ဆိုတော့အကြောင်းကိုပြောမှဖြစ်လိမ့်မည်ဟုထင်လိုက်သည်မဟုတ်ခင်မကောင်းကောင်းနေမကောင်းဘူးဗျာဩဘာဖြစ်လို့လဲလဲဒီကိုရောက်တော့ကျွန်တော်ပြောပြပါမယ်ဗျာဒီကိုရောက်တော့ဟုတ်လားဘလို့ကိုအောင်စိန်ခင်ဗျာတောင်းတာကိုလိုက်လာမှဖြစ်လိမ့်မယ်ဟာဘာဆိုင်လို့လဲတယ်လီဖုန်းလိုင်းမှာရုတ်တရက်အတန်တိုးတော့တဲ့ဖြင့်သူပြန်ပြောသည်ကိုမကြားလိုက်မကြားရဘူးဟုအော်ပြောလိုက်မှသူကအတန်မြင့်ပြီခင်မရဲ့အချင်းကြီးကရန်ကုန်ကိုခေါ်လာပြီးစေးရုံတွေမှာဖြစ်လိမ့်မယ်ဒါပေမဲ့သူကမလိုက်ဘူးလို့ညင်းနေတယ်အဲ့ဒါခမရလာခေါ်ဖို့မဖြစ်နိုင်တာပဲကျွန်တော်သိပါတယ်ဗျခမရလာခေါ်ရင်သူလိုက်မှာပါကျွန်တော်မလာနိုင်ဘူးလာပြအောင်လာပါကိုအောင်စိန်ကျွန်တော်တောင်တာကသွားဆောင်နေပါမယ်ခမရလာရင်တာစီရထားနဲ့လိုက်လာပြီးတောင်တာမှာစိန်အဲ့ဒီကနေကျွန်တော်ဒီတယ်လီဖုန်းကိုခိုင်းထားရင်ခေါင်းကိုခါရနေမိသည်သူကဆက်ပြောနေစိန်ကျွန်တော်ဒီတာစီအမြင်ရထားပေါ်တွင်လိုက်ပါလာခဲ့ပြန်သည်မြင်းချံတွဲကိုစီးခဲ့သောကြောင့်တာစီမှာခဏနာပြီးနောက်တွဲကိုတခြားရထားတစ်စင်းကလာဆွဲသွားသည်လမ်းမတော်စပွားရုံမှာထမင်းဝင်စားသည်ထို့နောက်ကြောက်ကောင်သူထွက်သောကားတစ်စင်းနှင့်လိုက်လာခဲ့၏အညာမီသူတစ်ခေါက်ရောက်ရပြန်သည်ဒီတစ်ခေါက်တော့ရာသီဥတုကတာယာသည်ကောင်းငင်သည်ကြည်လင်နေ၏အပူချိန်လဲတိတ်မပြင်းထန်လားဒီစမလားလေလောက်ဖြစ်၍ညဘက်ဆိုချမ်းထောင်ချမ်းနိုင်သည်ဝဲလောင်ရွာမှာကျွန်တော်ဆင်းသည်ရွာကြီးဖြစ်သည်ဆေးဘေးကမ်းရှိသည်အထက်တောင်ကျောင်းရှိသည်ဝဲလောင်ကိုဖြတ်ပြီးတပုစုတို့နိုင်ဝဲလောင်ရှောက်ရအောင်မည်ကျွန်တော်ဒီဒီခီးကိုထွက်လာပြလိမ့်မည်ဟုမထင်ခဲ့ကျွန်တော်အဖိုးမားနဲ့၎င်းကိုတင့်ကျော်လွင်နဲ့၎င်းပြန်ဆောင်မှုအကြောင်းရှိတော့ဟုယူဆထားခဲ့၏ကျွန်တော်တို့၃ယောက်ပြန်ဆောင်ကြလျင်ဘာမှထူးခြားမလာနိုင်ဟုထင်သည်ဇလန်းသည်ပြီးဆုံးလွန်မြောက်ခဲ့ပါပြီကိုတင့်လင်ကျော်ကတော့အခုမှဇလန်းကိုပြန်စားဖို့စိတ်ကူးရင်နေခဲ့သည်ထိုစိတ်ကူးရင်ဇလန်းလည်းတို့ကျွန်တော်ကိုအတင်းဆွဲခေါ်ခဲ့ပြန်သည်သူဖုံးဆက်ခေါ်စဉ်ကကျွန်တော်မလာခြင်းဟုညင်းခဲ့သည်တကယ်လေလာမည်ဟုမဆုံးဖြတ်ခဲ့တို့ရတွင်မကနေမကောင်းဖြစ်တဲ့စေယုံတက်ဖို့ညင်းဆန်နေတဲ့ကျွန်တော်လာခေါ်ရင်ရမည်ဟုထင်တဲ့ဟုတ်သည်မဟုတ်သည်အပါထား၍ကျွန်တော်အခုကိစ္စကိုလလွရှုထားခဲ့ရင်သဘောထားသေးတဲ့ရန်ကြလောက်မည်လူတယောက်ကတောက်ခံနေသောအကူညီကိုရိုင်းဆိုင်စွာညင်းပေရာရောက်တော်မည်အကူညီတောင်းသူကကိုတက်လင်ကျော်ကိုတိုင်းတခါတော့ကကျွန်တော်နဲ့မတို့အကြသူသူဒီမဖိတ်ခေါ်ပဲဝင်ရောက်လာခဲ့သည်အခုချိန်ကျတော့သူနဲ့မတို့အကြသူကျွန်တော်ကိုသူကပင်လူလူလာလာဖိတ်ခေါ်ပြန်သည်သူတို့နှစ်ယောက်တည်းရှိနေလေအရာရာအစဉ်ပြေသွားနိုင်ပါလျက်ကျွန်တော်ကိုပါဝင်ပတ်သက်စေခြင်းနေပြန်သည်ထိုအခါတွင်ပြဿနာသည်ဟိုအစတို့တိုင်းပြန်လဲရောက်ရှိသွားနိုင်ကြောင်းသူမတွေးမိပေဘူးလားမာဤကျမ်းမာရေးအတွက်အကူညီရစေရန်ကျွန်တော်ကိုခေါ်ခြင်းဖြစ်သည်ဟုဆိုသည်ကိုတွေးလင်ကျော်ဆိုသောလူသည်အလွန်သဘောထားကြီးပေသူပဲလားအလွန်စိတ်ကူးရည်ဝင်သူပေပဲလားသို့မဟုတ်အလွန်တတိကြောင်သူတွေ့ဝေသူပေပဲလားကျွန်တော်ကတော့ရှေ့ဆက်၍ဘာတွေဆက်ဖြစ်မည်ဆိုသည်ကိုမမှန်းဆမတွေ့တော့မီတွေ့လဲမတွေ့ချင်းလူမှုရေးအရာအကူအညီပေးရန်ကျွန်တော်လာခဲ့သည်ကိုပင်ယူဆထားသည်မိတို့ပင်ဖြစ်စေကျွန်တော်သည်မရှိနေသည်ဆိုသောတပုစုရွာသို့ရှောင်းလန်းလာခဲ့ပါသည်တဲချောင်းကိုဖြတ်ကျော်သည်အရင်ကမခဏခဏပြောခဲ့ဘူးသောစင်ဝဲဝါစင်တဲဝါချောင်းပင်ဖြစ်လိမ့်မည်မိုးခေါမဟုတ်၍အညာကချောင်းတို့၏ထုံစံအတိုင်းရေမရှိချေထိုနောက်ရာခင်းနှင့်ကိုဖြတ်ပြီးနိုင်ဝတ်နီပါခန့်ရှောက်ရပင်ုံမီပဲခွင်းနေကြတဲ့ကဖျက်လျှောက်လာခဲ့သည်လဲလန်းချောင်းကိုကိုွေဝဲဝဲရှိပြီးတချို့နေရာများတွင်လူသားလန်းနှင့်ဆုံသည်ဟိုးဝေးမှတောင်သာတောင်ကြီးကိုထီထီကြီးမြင်နေရလေသည်လမ်းကြီးတွင်တစ်ပင်ကြီးကြီးမမဟု၍မရှိချုံငယ်များစုပုတ်ပင်များနှင့်အပင်ငယ်တပင်စနပင်စတွေ့ရ၏ကျွန်တော်ဒီကွင်းခေါင်ကြီးကိုဖြတ်နေရသည်စောင်းနေသည်ကြဲကြဲတောက်ပြင်းထန်ခြင်းမရှိတော့လဲဆက်ခါခါဖြစ်နေသည်ထုံးဖြူဖြူဖျားကလေးတွင်ဖုန်ကြီးချောင်းကြီးကိုလုံခဲ့ပြီ
မူလာရန်ချောင်းလေးကိုလည်းလမ်းဘေးမှာတွေ့ရသည်။ဆက်လျှောက်လာခဲ့ရာတမဝါယာမဆိုင်ကိုမြင်ရသည်။ထို့နောက်ရွာထဲသို့ဝင်မိ။ရွာမှာအိမ်များသည်အညာဒေသထုံးစံအတိုင်းကိုဝင်းကလေးနှင့်ကိုအိမ်တွေကဝါကတ်မိုးဝါကတ်ကတတရရတတရှင်ရှင်ချောက်ချောက်တူတူရှိလေသည်။ကျွန်တော်ရွာထဲသို့ဝင်လာသောအခါလူတချို့ကတစ်စီတစ်စောင်အကဲခဲကြည့်ကြသည်။တရီအိတ်တလုံးကိုလွယ်လာသောကြောင့်လကောက်ရုပ်ရည်ဟန်ပန်ဝေစားစီရင်ပုံအရာ၎င်းဤရက်မူမဟုတ်တော့လူစိမ့်တယောက်မှန်တည်တာနေ၏ကိုတိလင်ကျော်ဒီရဲဝေလံစဉ်ကလည်းအခုလိုအချစ်ခံရပေးလိမ့်မည်ကျွန်တော်ကိုမြင်ရသောအခါနောက်တစ်ယောက်လာပြန်မည်ဟုသူတို့စိတ်ထဲထင်ချင်းထင်ကြမလားမသိရွာလယ်လမ်းနှင့်ဆုံသောအခါလူတယောက်ကိုမေးကြည့်သည်သူကမြောက်ဘက်ကိုသွားဓမ္မယုံလွန်နာနဲ့ဘသူမိမိရပါလေဟုပြောသဖြင့်သူညရဘက်သို့ချိုးခွေဝင်ခဲ့သည်ဓမ္မယုံသို့ရောက်သောအခါခလေးငယ်တယောက်ကိုတွေ့သည်ဖြင့်ကိုချစ်သန်းတို့အိမ်ဖယ်နှောင်းမှလည်းကိုမေးလိုက်သည်ဒီကလေးကသူလိုက်ပြမည်ဆိုပြီးခေါ်သွား၏ကိုချစ်သန်းဆိုသည်မှာမာရိုအကိုကြီးနာမည်ဖြစ်သည်မာကသူ့အိမ်မှာရောက်နေသည်ကောင်လေးကဟိုးကဝင်းထဲမှာနှစ်အိမ်ရှိနေတာတွေ့တယ်မဟုတ်လားတောင်ဘက်အိမ်ကဦးချစ်သန်းအိမ်ပဲဟုပြောသည်သူပြောသောအိမ်ဒီလေတခြားအိမ်များလိုပဲဝါကတ်မောဝါကတ်ကမြေဆိုင်ဖြစ်သည်တခြားအိမ်များတမကပို၍တတ်မှတ်နေသည်အိမ်ဝင်တဲ့သူဝင်ရောက်သောအခါအိမ်ရှိကန်တွင်ထိုင်နေသောသူများထဲတွင်ကိုတင့်လင်ကျော်ကိုလှမ်းမြင်လိုက်ရသည်သူကျွန်တော်ကိုတွေ့သောအခါအိမ်ပေါ်ဝါသူထွက်၍ဝမ်းသာအားရကြိုးစို့သည်ခမညာကျင်းတည်လာမယ်ဆိုတာကျွန်တော်တွက်ဆထားပြီးတာပဲဗျာဟုဆိုသည်ကျွန်တော်တရားလာသည်ဖြင့်အလွန်အားထက်သောပုံသည်သူမျက်နှာမှအထင်းသာပေါ်လွင်နေ၏ရှင်အတော်သူ့ပေါ်မိများမှတ်ချက်မချလို့တော့ပါသူကအိမ်မော်တို့ဥဆောင်ခေါ်သွားသည်အိမ်ရှိကန်းတွင်အမျိုးသားကြီးတယောက်နှင့်အမျိုးသမီးကြီးတယောက်ထိုင်နေကြသည်အမျိုးသားကိုမြင်လိုက်သည်မှာမားတို့အကိုကြီးဖြစ်မှန်းသိလိုက်သည်မားနေရုပ်ချင်းတော်တော်တူသည်သူကအသားပုံညွန့်ချင်းနေထွားချင်းတို့သာကွာသလိုအမျိုးသမီးကြီးကတော့သူ့ဇနီးဖြစ်လိမ့်မည်ဟုထင်သည်ကျွန်တော်ကိုဖို့ဖို့ရွေရွေစီးကြုံကြ၏ကိုတက်လွင်ကျော်ကကျွန်တော်နဲ့မိတ်ဆက်ပေးမနေတော့ကျွန်တော်အကြောင်းကြိုပြောထားနေမိတာဟန်တူသည်ဘယ်အတိုင်းတာဒီပြောထားမှန်းတော့မသိရန်ကုန်ကပဲတိုင်းရလာတာလားဟုသူကမေးသည်ဟုတ်ကဲ့ခင်ဗျာကိုတင့်လင်ကျော်ကထမင်းစားခဲ့ပြီလားဟုမေးသည်တောင်တာမှာစားခဲ့တယ်ဟုကျွန်တော်ပြန်ပြေးလိုက်သည်အမျိုးသမီးကြီးကနောက်ပြေးဘက်သို့ဝင်သွားပြီးခဏအကြာတွင်အကြံအိုးမြေပဲယူပဲချက်ကျော်တို့လာချသည်ကျွန်တော်ကကိုတိလင်ကျော်ပဲလှဲ့ပြီးဘလို့ဖြစ်တာလဲဟုခတ်တူးတူးမေးလိုက်သည်နှလုံးရောကတယ်သူကလည်းလေတန်းဖြင့်ပြန်ဖြည်သည်ကိုချစ်တန်းကခင်မများနိုးပြီလားမသိဘူးဝင်ကြည့်ချင်းကြည့်ပါလားဟုဆိုပြီးကိုတိလင်ကျော်ကိုလှမ်းကြည့်လိုက်သည်ကိုတိလင်ကျော်ကလာဗျာကိုအောင်စိန်ဟုပြောသည်ကျွန်တော်လည်းသူ့နောက်မှထားလိုက်သွား၏မရှိနေတော့အခန်းသို့သွားရတွင်အိမ်အောက်ပြန်ဆင်းပြီးဘေးမှကွေ့သွားရသည်အိမ်ဘေးအရောက်တွင်ကိုတိလင်ကျော်ကကျွန်တော်တော့တိတ်အားမရဘူးဗျခင်မရဲ့ကျမကြီးကတော်တော်ချိုးရင်းသွားတာပဲရန်ကုန်ကိုခေါ်ပြီးခေါ်မှရမယ်ဟုပြောသည်ကျွန်တော်စိတ်ထဲတွင်ကိုနေရင်းနှီးတဲ့လူတယောက်နာမကျန်းဖြစ်ရင်စိုးရိမ်တတ်တာပဲလားဟုတွေးမိသည်မာဤအခန်းမှာအိမ်ဤနောက်ဖက်ကျကျတွင်အဆောင်ကလေးတက်တက်ထုတ်ထားခြင်းဖြစ်သည်သူတကားနဲ့သူဖြစ်သောကြောင့်တီးတဲ့အခန်းကလေးဖြစ်နေသည်မသည်အမောင်ကိုကြိုက်တတ်သည်ထင်၏သူအခန်းကလေးသည်ရန်ကုန်မှာတော့သူတို့ငါသောအခန်းကလေးလိုပင်မောင်ကုတ်ကုတ်ဖြစ်နေသည်မသည်တန်ကြရင်ကလေးတစ်လုံးပေါ်တွင်အိပ်နေသည်ကျွန်တော်တို့ဝင်လာသည့်ဘက်သို့မျက်နှာလည်ထားသောကြောင့်မျက်လုံးများပိတ်ထားကြောင်တွေ့ရ၏သူအိပ်ပျော်နေသည်သူအိပ်နေတယ်ထင်တယ်ဟုကျွန်တော်ခတ်တူတူပြော၏ကိုတင့်လင်ကျော်ကဘာမှပြန်မပြောကောင်းထိတ်လိုက်တာဖြစ်မယ်မာရဲ့ကိုအောက်ပိုင်းအညာဆောင်ကလေးချုံထားသည်လက်တစ်ဖက်ကရင်ဘတ်ပေါ်မှာတင်နေသည်မျက်နှာသည်အတော်ချောင်ကျနေသည်အလေးရောက်အားနေသည့်ကြားကပင်မျက်ကွင်းတွင်ညွန်နေသည်ကိုမြင်ရ၏မာ၏အခန်းထဲမှာပရိဘောဂပစ္စည်းများများဆဆမရှိကလေးအောက်မှာတန်တစ်တာတစ်လုံးထောင်းတစ်ထောင်းမှာဘီရိုနွန်းနွန်းကလေးတစ်လုံးအဲ့ရပြီးခေါင်းရင်ဘတ်မှာစားအုပ်စိန်ကလေးတစ်ခုအလားပြင်ပစ္စည်းဟူ၍ကြောက်ပြင်တစ်ချက်မှန်တဲ့ချက်ပင်မရှိမာဤကရင်ဘေးမှာတော့ခွေးချိန်ကလေးတစ်လုံးနဲ့ကျွန်တော်တို့အိမ်ရှိကန်တို့ပြန်ရောက်တော့အခါမာဤအမကြီးပါရောက်နေသည်ကိုတွေ့ရသည်မာဤအမကြီးသည်မနေမတူမ
马肉没粘住的，臭椒油油啊啊皮椒最大粒的，过去等个只拿你没啥味道卡，没吃到个表五的，像我马肉个啊沙沙呀呀，过年别个路接受来的嘛的，啊苦嘞过年也往拉拉嗦罗还大的，阿来那娃的，像我个人独孤独个来也难跑啦，呼油油鸡表啥的。真的我来真的是让我妈妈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 大妹妹真的肉没标的你看我的路呗你看看都见不见你们刚骗人不都没标的都把他这边看的都帮咱们来了过三斤嘛骗你们的呀这看来骗你们没标的这边你的刚刚路没得的看喽等你喽我看你昂你的路基的个谁搞的嘛喽那我们听啊喽问起嘛阿布阿基比他的路你的对呀的我要俺们要个皮喽都拉了看了呀的妈耶年轻个谁还来看他们的基地一起不飘忽没吃吃了一。看妈个我要俺们要个皮皮俺们多来吃妈的。真的肉肉俺老家没老奶奶不别别别老了也没了的的。哎都该说没的路别让我们飘忽。真的肉个大那么俺总理手臂把妈妈看没他了。俺们个嘞都不说别人这边得当得当你多事情呢。都该嘞杀着嘞因为这个嘞鸡皮他呢想过个锻炼给他呗他看着俺们艾利克拉尼开马呗妈妈们真皮他呢勉强过谁多过嘞俺们个都请你过对象住外耶开马我难考开呢开马嘞俺们男娃呗送八道的一天年年年年表叔下娃嘞俺们送到别人那着开马半边偏那着呗谁也生俺家老家嘞你刚表弟开家着想过别没留白哟买了表演员阿萨格雷嘎都养狗多年了真的对得跑马家务阿美国人嘎得跑走路困不开了阿哭了阿美来不及了务都第二天养狗妈多年不说了老王骗来务真的如谁没查来务第二马格雷第二个真的面试阿马呗阿美你是真的得到了全部上校多年马嘞大妹妹都嘎了养狗嘎用老狗看着你嘞真的这个我难不讨厌务看妈嘎谁来对几大表一年二月，真的没表妹妹来，都睡起了，真的对吧？来回忆了，没表表吧？阿妹生病了，都家买一个来，当然没妈妈好陪哦。都养狗多了，别家店铺多没表给了，别把个皮留下来，不会压个皮皮呗？养狗太多子呀，没留着不？但呢，闹生了，阿妹生俺的表多的是啥事的？阿妹不知道人，看妈个面试阿哥阿表没看没，少少把说了。阿里斯卡内改米，阿爹阿姐表让妈呗，都来少来着嘞。妈耶，阿妈姐弟，阿哥表你到家面个，弟弟他皮巴哩。阿爹生的哥哥，家也得了，谁把问啥的？刚在年年留言拿他们的。哥弟两家个，见到阿，谁个不干别的？见到个过去东西，得先干呀，没到这不服偏表的。见到谁个出来个有缘，明年来。看马路司机帮我表把我们，伊哩。谁记录要提要个撇了不？谁记录撇了嘞？真那边新疆那个昂青的路路撇了的，俺娘妈你也没说耶，俺娘的路真正也没跑嘞。咱妈姨妈帮忙边讲没有讲的不？家里是没一路路多了呗，不路嘛表路没有。阿哥个养狗么多些就没说了，你该别别嘞。阿哥都路近啊，路边是嘞。都个奶奶个那个，别妈妈没看到你路跑了。艾利克那个，没家看那孙子路，边边撇大喂。但呢，都过零个拉拉，阿爹哪看他呀嘞？别个人拉个罗，真罗叫不让得多罗，白路亚妈温柔的嘞。艾拉来比哟，碰碰来罗阿喂。托尼亚要追，马伊阿马吉，边那牛多的个追来呀的。过去等你嘞，得边查来伊。阿三个罗，你俩偏没听哩，边边撇来边听啊。哥对你就要了吗？为了谁比尴尬，到达找见你一个靠边的一看，那老妖个骗你的说啦，第二位，是阿妈个相公，
ဒါမှမဟုတ်မန္တလေးစေယုံမှာတော်ပြဖို့အကြံပေးတယ်။မန္တလေးကနေတော့ပူနေတယ်။ဒါပေမဲ့ဟိုမှာအတိကျွမ်းလည်းမရှိကိုတွင်းလင်ကျော်ကလည်းရန်ကုန်မှာဆိုပူကောင်းမယ်လို့ပြောတာနဲ့ခင်မအောင်မီတော့စေယုံမတော်ဘူးလို့ညင်းနေတယ်။ကိုတွင်းလင်ကျော်လည်းဖြောင်းပြလို့မရဘူး။ခင်များတယောက်တော့ပြောလို့ရမယ်လို့ကိုတွင်းလင်ကျော်ကပြောတာပဲ။ကိုချစ်တဲ့ဤနောက်ဆုံးစကားသည်တားသွားလာ၏။ကျွန်တော်ပြောလို့ရမည်ဟုသူကပါယုံကြည်နေပုံရသည်ကိုတက်လင်ကျော်ကကျွန်တော်နှင်းမတို့အကြောင်းအလုံးစုံဖွင့်ပြောထားပြီးဒီမှာတေချာသလောက်ရှိပြီကျွန်တော်ကမ ాయి အမကြီးကိုလှမ်းကြည့်လိုက်သည်ကျွန်တော်ကိုအားကိုးကြည့်စွာကြည့်နေကြောင်းတွေ့ရ၏ကိုတက်လင်ကျော်ကလမ်းလျှောက်ရအောင်ဆိုသဖြင့်ရွာလေလံအတိုင်းထွက်ခဲ့ကြသည်မားတို့နေသောအပိုင်းသည်မီးလောင်ကဲဘူးဟန်တူ၏တစ်ပင်ကြီးကြီးမမဟု၍မရှိသလောက်ပင်ဖြစ်သည်မီးတင်ထားသောတစ်ပင်မဲမဲချောက်ချောက်များကသာဟိုဟိုဒီဒီမှာတွေ့နိုင်သေးသည်ဒီမှာကတိတ်မီးလောင်လွယ်တာဗျအပူချိန်ကပြင်းထန်လို့တော့အရာရာဟာခြောက်သွေ့ကျွရပြီးလောင်စာတွေလိုအဆင်းသင့်ဖြစ်နေတယ်မိဘကလေးကြလိုက်တာနဲ့ဟုံကနေပဲရာသီဥတုကလည်းတိတ်ပြင်းတယ်လေပူပြီးဆိုတာတအားအေးပြီးဆိုလဲအယုတ်ကွဲမတတ်ပဲဒီကလူတွေဘဝအတွက်ရုန်းကန်ရတာဟာတကယ်ခက်ခဲကြမ်းတမ်းတာပါရုန်းကန်ရတာကတော့အညာမမမဟုတ်ပါဘူးလေ။ဟိုကိုတင့်လင်ကျော်ကြီးစကားကိုကျွန်တော်ကဖြတ်ပြော်လိုက်။သူကဟုတ်ပါတယ်လေ။ဒါပေမဲ့မတူတာတော့အမှန်ပဲ။အောက်ရက်မှာမျောစာကောင်းတယ်။ရာသီဥတုညင်ညွတ်မြတ်တာတယ်။မိုးကိုမျောစရာမလိုဘူး။အချိန်တန်ရွာမှာပဲ။ဒီမှာတော့စိတ်မချရဘူးဗျ။မိုးကလေးတစ်ပေါက်နှစ်ပေါက်ရဖို့လာပေါင်းများစွာမျောလိုက်ရတယ်။ခင်မတစ်ခါပြောဦးပါရဲ့။သူငယ်တုန်းကနှစ်နှစ်လောက်ဆက်ပြီးမိုးခေါင်လိုထမင်းကိုစံနဲ့ပဲမစားနိုင်မင်းပြောင်းနဲ့ပဲရောစားရတယ်ဆိုတာမျိုးမိုးရည်ဒီမှာလဲလိုသလောက်တင့်ယုံရွာမှာရာသီဥတုဖောက်ပြန်ပြီးမိုးကြီးပြန်ရင်လဲရာကင်းတွေပြတ်ကုန်ရတာပဲဒီမှာအစားတောက်လဲရှားတယ်ခင်ဗျားတို့ကြာရင်တော့ထူးဆန်းဖြစ်နေမလားရေစရာဖြစ်နေမလားမသိဘူးအညာကတချို့ဒေသတွေမှာဘူဒီတို့ခရမ်းဒီတို့ချက်မော်ရွက်တို့ကိုအောက်ရက်မှာငချောက်လန်းသလိုပဲအချောက်လန်းနှစ်ချို့ထားပြီးချက်စားကြရတယ်။အညာမှာစီတော့ပေါ်ပါတယ်လေ။ဒါပေမဲ့မှန်ပါတယ်။ဒါပေမဲ့စီကတောက်လို့မရဘူးဗျ။ချိုးလို့လည်းမရဘူး။မရှိမဖြစ်လိုအပ်တဲ့ရေကြတော့တိတ်ရှာတာ။ရေတုံးလေးရဖို့9မိုင်လောက်ခီအထိသွားခက်ရတဲ့ရွာတွေရှိတယ်။အညာဒေသမှာနေရတာအဲ့လောက်ခက်ခဲကြမ်းတမ်းပေမဲ့အညာသူအညာသားတွေဟာကို့အညာမျိုးကိုအံ့ဩစရာကောင်းလောက်အောင်ချစ်ခင်တွေ့တာတတ်ကြတယ်။ဒါကတော့လွလွနဲ့ရတဲ့အရာကိုလွလွနဲ့စွန့်ပစ်နိုင်မယ်မယ်ခက်ခက်ခဲခဲရယူထားတဲ့အရာမျိုးကြတော့တိတ်တန်မှုထားကြရတဲ့သဘောမျိုးပဲပေါ့ဗျာဟုတ်တယ်ဗျခင်ဗျားပြောတာတိတ်တဘာဝကြတယ်အညာကိုတဲချောင်းနဲ့တင်စားပြောရရင်ထင်တယ်ဒီကတဲချောင်းတွေဟာနှွေမှာရေဆူလို့တဘောင်မှမရှိပဲတဲအထိပြီးနေပြီမယ်မိုးရွာလို့တော့တောင်ကျရင်များစီးပြီဆိုရင်လူတွေမပြောနဲ့ကားတော်ဖြတ်လို့မရအောင်အစည်းတန်နေဒါမဲ့ဗျာအညာမီကိုကျွန်တော်မမြင်လို့ပဲမနေနိုင်ဘူးလူတိုင်းတော့ဒီလိုကြီးမဟုတ်နိုင်ပါဘူးအညာထက်မြို့ကြီးမှာပိုတဲ့ပိုပြီးတာယာချင်တဲ့လူမျိုးလဲရှိနိုင်ပါသေးတယ်ဟုသူကပြောလိုက်ဤကိုအောင်စိန်ဒီလိုပြောလိုက်မယ်လို့ထင်ထားပြီးသားပါဗျာပြောရမှာမနေရတော်ရမှာနေရဆိုတဲ့စကားလည်းရှိရမဟုတ်လားကျွန်တော်ဆိုရင်အီလက်ထရောနစ်ပညာရှင်တရားကွန်ပျူတာတွေဆက်သွယ်ရေးကိရိယာတွေရှိတဲ့နေရာမှာသာနေရမယ်လို့လူပဲခင်တွေနှိုင်းခင်တွေကြောင့်မှကျွန်တော်ပညာကိုဘလို့အသုံးချမလဲဒါပေမဲ့ကျွန်တော်တို့ဟာဘယ်နေရာဘယ်ဒေသကိုပဲရောက်ရောက်ကို့အညာဒေသကိုတော့ဘယ်တော့မှမမေ့ဘူးနိုင်ငံခြားကခင်မိဆုံးမျိုးကြီးမှာပညာတော်တွေအဖြစ်ရောက်နေတဲ့ဆရာဝန်ကြီးတယောက်ကအညာကိုလွမ်းကြောင်းရေးထားတဲ့စာအုပ်တော့အထဲမှာဖတ်ဖူးတယ်ကျွန်တော်ဆိုလိုတာခင်ဗျားသိမှာပါခင်မဟာရီမန်းချက်ကြီးတဲ့လူတယောက်သာဖြစ်ပါတယ်ကို့ဇာတိရွာမချစ်လို့အထင်သေးလို့ဆုတ်ခွာခြင်းတဲ့သူမျိုးတော့မဟုတ်ပါဘူးကျွန်တော်ကဘာမှပြန်မပြောကျွန်တော်တို့နှစ်ယောက်ရှောက်လာခဲ့ကြရာရွာဤတင်းချိုင်းသားတို့ရှောက်လာသည်ဇေယျဤကြီးတစ်လုံးနဲ့မကြီးဖင်ကြီးတစ်ပင်ရှိသည်ကိုတက်လင်ကျော်ကရှက်လိုက်ပြီးတောင်သားတောင်ကြီးရှိရာတို့ငေးကြည့်နေသည်ဘယ်စီကိုကျိုးပြက်ပြီးလေတွင်ပါလာမမသိတော့စွန်တကောင်ဒီမကြီးဖင်ကြီးရဲ့ဂိုင်းပြားမှလာနေသည်ကျွန်တော်တို့ငငယ်တုန်းကလေတုံဖြတ်ပြီးလွဲ့လာပြီဆိုရင်မလိုက်ပဲမနေနိုင်ဘူးနော်ဟိုကိုတင့်လင်ကျော်ကအဆက်ဆက်မရှိပြောလိုက်သည်မ
Tuna sela yui ili. Papa pipi akuchima, kimago, shango yang kobuga, a ye jizoma. Majibe ma, nini dosondi, lita la dai, lo yanidi. Genaruga, ningegalo, tosongo, walong pito jaji. Tipping bo, tapu chimia, lo po, same goo jaji. Madi, genor cane will adi go minoka. At all ham a piave, pure no sadi. Now so maro, genor shalama behu, that a dritan tinoja piti. Go to the joga, takawa ma, canayanibi, pientra dadi. Genoga, marketing be ma, quitting lima with a lady. Do the gown along with singui, casual shaw, me tiny jim piti. Penanga yale, who do ga midi. Do li danga. Gina will go, a taya, tika like the atom yum hodo. No shima, sakudia go, down like gabby, pure like the atom yum pianidi. Nile gabe yaude. Go to the jaw, a changa lula. Geno gangi bialadi. Margo, janguma, say your daughter go, kubio yang la la lai. Geno ga, bama pima biove, niladi. Pirinaga go, quit hadabi. A canedo, a lia winidi. My minago, gangzo miniai. Do a dai di. A yellow, kalalam hold of a, yunini pinidi. Nakanuga, puyoni. Longedo nimiaza, nige budo, eya ma no gaza. Nakanpupu, yellow e miago, the day I like me did all, a mammy. Mau pios ya she is a girl, purely. A cow worry, my piandi. She enjoy a bama to tree aya, a sinza genova. My lady be that way. Tilo yoga musuraga, a man dilo matinovo. Say you delay, a miazon, to tata mabe. See how in the lepio dore. Quasi purum le wude. See your mama. Save a cigaria, a goony tabby. See to sit down lolaying, count on my belly. Duga, genozagago. Daya in Madame Yame, to Piojiago, Piodi. Marco, Nijin and Yama, Nequi Palumubi Jarale. Shango Madoni Donga, and Yau Piancojare. Aku, and Yama Nijinet Kajaro, Shango, Piampuja Jimayo. Akuaga, Jamai drop your rabba. Jamari Suraga, Colochinago, Locuishini, Luedra, Luadava. Madrado, Akulo, Camimili Tania in Dawabi. Hori, Piribagani. A pingo, nichi quia in Dawabi. Ti can lead them away, tataloni dojene. Ti nge marie, manging erega, nigger at candy. Ningega sui, hori beneva goma, meeting me, hoga, dana dang yu niji, se gurema, dang mogo, pitelai, piancelai, pitelane, a chain momiaswa, senta nigge, pure. A kuchima, titango, ma nine, jota nahi meluro, mountain la. Geno, no say ni lady. Do the cow momani be, mini yama. Go go, she go an enge, malibi. Ma shango, beroma, madawlo, so pietari. Dagaro. Who so be ma, geno, some of your way, ni lai. A cushionwe, do ne saga chete, ni colo do same yo, wimala ang, painting tayadi. Mala coino, shama velo, go tilly jong up your emola. Geno ma pi. Dugale, Bama Tamapuro. Cow modo, Biami Chaladi. Yasi may be, mayni bay. Jamie Mori, Neviotaqua, Tonidi. Neo, Alina Pentanadoca. Waka Tian Bogledi, Dances a Glippi Palia. Jamie Bonai, Sawai Wotheran, Neviopi, Laya Tianidi. Genodi, a danger, tiny bina, Tatra Lagedi. Mahu, Codan Jadapi, a power mayama, Lady Ladi. Do the Mexico Pimjibe. Manga, Dazi Genola. Who, Medi? Dada Nello, Tinavelli. Do Bioni. Do Biomomio, Ayinga, Mingabudi. Peronga Lero, Dijada, Tadimia. Geno, Ashi Dango, Pianayare. Ami Colama, Balagala Tainui, Tiny Dog, Go Tillinger, Udriadi. Duga, Biavadale Taya Labi. Parale, Parale. Who, Alodonze Medi. Do like me looting away. Go to the jody. Jenna Ayato Hampi. Geno Lamago, so can lady. Tajan Geno Burabo. Come here, Bioe, Yama Balu. Come here, Layajo, Nadawa Via. Come here, go, Geno, take Jesu Dene. Who, Lele Lele Bioe. Dilu dia pi. The pipi, Nalet Nine, the Gamaye, who, Senda Midi. Kalalanui, Kalinga Doyao, Kazani Jadi. Go to the e, Kalimia pi. Geno Rugu Lanji Bi. Do roche, do do pionijadi.
အဲ့ဒါဒေါ်လေးခင်မမရဲ့ရေးသားကြီးတဲ့ဟုပြောနေကြချင်းဖြစ်ကောင်းဖြစ်ပေလိမ့်မည်ဝဲလောင်ဆွေပေကံမှဒေါက်တာဒေါ်ကြီးကြီးအေးနဲ့တိုင်မြင်ကြည့်သည်ဆီယာမကမတွင်ဤရောဂါစတင်ဖြစ်ပွားနေသည်မှာအတော်ကြာခဲ့ပြီဖြစ်ကြောင်းတွေ့ရှိရခဲ့သည်ဟုဆိုသည်လွန်ခဲ့သော9လ8လကသူ့ထံသို့မတချင်လာပြပူကြောင်းပြောသည်ထိုစဉ်ကမသည်ရင်ထဲကကြက်ပြီးမကြခဏမောသည်ဟုဆိုသည်ယောဂါထွေထွေထူးထူးရှာမတွေ့ခဲ့ထိုကြောင့်အရင်ကဖြစ်ခဲ့ပူသောယောဂါများရှိမရှိမေးရငယ်စဉ်ကဥယောင်ငန်းပြယောဂါဖြစ်ခဲ့ပူကြောင်းထိုနောက်ပိုင်းတွင်အလုပ်ပင်ပင်မမလုပ်၍မေးရကြောင်းလှုပ်လျင်မောတတ်ကြောင်းသူမိခင်ဆုံးပြီးကစားအပြင်းအထန်ဖျားခဲ့ပူကြောင်းထိုနောက်ပိုင်းတွင်မကြခဏနေမကောင်းဖြစ်တတ်ကြောင်းသိရသည်မအီမိဘမျိုးရင်းတွေနှလုံးယောဂဖြစ်ဘူးသူသို့မဟုတ်တခြားယောဂတချို့ဖြစ်ဘူးသူရှိမရှိမေးတော့အခါမအီအဖေတွင်သွေးတို့နှင့်စီးကျုပ်ဖြစ်ခဲ့မှုကြောင့်သိရသည်အထက်ပါချက်လက်များကြောင့်မတွင်နှလုံးယောဂဖြစ်လာနိုင်သည်ဟုတက်အံ့မပြောနိုင်တော့လဲတခါတရံရင်းညွတ်အောက်ကအောင့်တက်ပြီးနာနာနေနေလိုက်လျင်ပျောက်ပျောက်သွားတတ်သည်ဟုဆိုသည်ထို့ကြောင့်နှလုံးယောဂဖြစ်ကောင်းဖြစ်နိုင်လာသည်ဟုယူဆခဲ့သည်ကျူတင်ကာကွယ်ရန်ညွှန်ကြားခဲ့ရသည်။တောက်ဆွေးတချို့ပေးလိုက်ပြီးအလွန်ပင်ပန်းသောအလုပ်မျိုးမလုပ်ရန်ထို့အတူကိုကာယာလှုပ်ရှားမှုနှင့်ပါလွန်သည်မဖြစ်စေရန်လမ်းလျှောက်ခြင်းစားသည်ညင်သာသည့်လေကင်းရံများပြုလုပ်ပေးရန်စိတ်လှုပ်ရှားခြင်းစိတ်ထိခိုက်ခြင်းတို့ကိုရှာရန်တတိပေးလိုက်၏။မတက်တာလျင်ပြန်ခဲ့ဦးဟုမှားလိုက်သည်။မာကနောက်ထပ်မလာတော့လအတော်ကြာသွားပြီးနောက်တနေ့တွင်မ၏အကိုကြီးကဝဲလောက်မှလာခေါ်သည်ဖြင့်တပုစုသို့လိုက်သွားသည်ထို့ခါကျမှမသည်ဆရာဝန်ညွှန်ကြားချက်ကိုလုံးဝမလိုက်နာခဲ့ကြောင်းသိရသည်မသည်ရင်ဘတ်တွင်သာမကလေပင်ပခေါ်လက်မောင်းများတစ်လျှောက်ပါအောင့်လာတတ်သည်အောင့်လျင်လည်းအချိန်ပို၍ကြကြအောင့်လာတတ်ပြီးမကြာခဏဆိုသလိုပြန်ပြန်ဖြစ်လာသည်တခါတရံတွင်ရင်ထဲကအသက်ရှူမွားပဲချွေးသည့်ချွေးပေါက်များကျလာတတ်သည်ထိုကြောင့်မတွင်နှလုံးသွေးကြောခြင်းသောယောဂါဖြစ်နေပြီဟုသိရသည်။ထိုယောဂါမျိုးသည်ယုတ်တရက်ပြင်းထန်လာတတ်ကြောင်းထိုခါမျိုးဆိုလျင်စိုးရိမ်ရကြောင်းအကောင်းဆုံးမှာရန်ကုန်သို့မဟုတ်မန္တလေးစင်းုံကြီးများတွင်တင်၍အထူးကိုဆရာဝန်ကြီးများနှင့်ကြက်ကြက်မမတ်ကုသတဲ့ကြောင်းဒေါက်တာဒေါက်တင်ကြီးအေးကပြောပြသည်။ကျွန်တော်တို့ကရန်ကုန်သို့ခေါ်သွားရန်ဆုံးဖြတ်ထားကြောင်းပြောပြလိုက်သည်။ဆရာမကမ၏အခြေအနေမှာလောလောဆယ်တွင်အနည်းငယ်သက်သာနေကြောင်းအခုရပိုင်းအတွင်းခေါ်သွားလျင်ဖြစ်နိုင်ကြောင်းအရေးကြီးဒီမှာလမ်းခေးတွင်ပင်ပန်းမှုရှိစေရန်ဖြစ်ကြောင်းလူနာအားတည်ယူရာတွင်အငြင်းသာဆုံးဖြစ်စေရမည်ဖြစ်ကြောင်းပလက်အနေထားတိုင်းခေါ်သွားလျင်ပူကောင်းကြောင်းအစင်မပြေ၍ထိုင်လျက်ခေါ်ရမည်ဆိုရင်လည်းအနေသာဆုံးဖြစ်အောင်စီစဉ်ပေးရမည်ဖြစ်ကြောင်းပြောသည်ထို့ကြောင့်မအားလေရင်ပြန်ဖြင့်ခေါ်ရန်ဆုံးဖြတ်လိုက်သည်ကျွန်တော်နှင့်ကိုတက်လင်ကျော်တို့သည်လေလက်မဖြည့်ရန်စူးစမ်းကြသည်အမှန်ကကိုတင့်လင်ကျော်ကသာဥဆောင်၍ဆောင်ရွက်သွားခြင်းဖြစ်သည်ကျွန်တော်သည်ဒီရက်မှာလူစိတ်တယောက်သာဖြစ်၍အသည့်အကြောင်းလည်းမရှိသဖြင့်ကိုတင့်လင်ကျော်နောက်ကလိုက်ရခြင်းသာရှိသည်ဗကန်ရှိဟိုတယ်နှင့်ခီးတော်လာရေယုံတွင်ကိုတင့်လင်ကျော်၏အသည့်တယောက်ရှိ၏သူကအကူအညီသဖြင့်လေလက်မရသည်လေငါကိုလည်းကိုတင့်လင်ကျော်ကပင်ပေးလိုက်သည်ကျွန်တော်သည်ရန်ကုန်မှရုတ်တရက်ထွက်လာရခြင်းဖြစ်၍ဝင်များများဆဆမပါခဲ့ပါထိုရက်များအတွင်းဒေါက်တာဒေါက်ကြီးကြီးအေးသည်အလုပ်အားလချင်းများတွင်မားကိုလာကြည့်ပေးသည်ခရီးလမ်းတွင်မောခြင်းကြက်ချင်းများမဖြစ်အောင်ကြိုတင်ကာကွယ်သည့်အနေဖြင့်ဆေးများထည့်ခြင်းဆေးထိုးခြင်းများပြုလုပ်ပေးသည်ရွာသို့ကားလမ်းမပေါက်ချေထိုကြောင့်ကားလမ်းပေးရှိဝဲလောင်ရွာအထိလဲဖြင့်ခေါ်သွားရသည်လဲဆောင်သည့်တံကိုမခံရစေရန်လဲပေါ်တွင်ကောက်ရိုးခင်းသည်ထိုအပေါ်မှာဖျားကက်ခင်၍အုံးစံမွေရာကိုထတ်တင်သည်ထို့အပေါ်မှာမကူတင်၍ခေါ်ရသည်ဝဲလောင်တွင်ဘဝဝတ်ကုန်မိုက်ခရိုဘတ်စ်တစင်းဆောင်နေသည်ကားဤနောက်ခန်းထဲတွင်နိုင်ငံခြားဖြင့်ပလက်ကလထိုင်တလောအစင်းသိရှိနေသည်ကိုတင့်လင်ကျော်ဤအစီအစဉ်များပင်ပကံလေးစေးအထိကိုချစ်တန်ကလိုက်ပုံမီကျွန်တော်တို့နှင့်အတူမဤအမဒေါခင်မြလည်းလိုက်ခဲ့မည်ဖြစ်သည်မကတော့ကျွန်တော်တို့စီစဉ်သည်များဘာမှမပြောဘဲအသာတကြီးလိုက်ပါလာပါသည်ကိုတင့်လင်ကျော်ကိုတော့အံ့ဩရသည်ခရီးတော်ရတွင်အဆင်ပြေစေရန်မအဖို့တက်တောက်တက်တာရှိစေရန်အတွက်စစ်စစ်ဆက်ဆက်စီစဉ်ထားနိုင်လေသည်လ
Li li bia bò duen xiu di e mò la li e pa lo yami. Pa si da yami su di go, tau da to jen di e a, a te si mi mi e ma tan la ghe di. Ikhi duen tu ga u sang si zin yin pi to le, tu gong song ya di su bi, win jo mani. Pa bè lo lo jano u da mi ma lo di. Ma yi xie duen jano go xie dan di mi bi, tu ga nao lai lu ni di. Tu du go, li sa chi chung mi di ma, a ma mi pi to di. Xiang u li di tu, Li Xing An Ni Duen, Go Trin Lui Jo Ga, Ma A Li Yin Bi Ni, Bi Lan Du Ti Jin. Li Yin Do Ka Dwa Da Jang, Tari Bi Di. To Ki Ma Gu Le, Mi Lan Dwa Zin Yen, Xin Ba Gu, Pi Kan Bi Ta Di. Li Yin Bo Ma A Sin Rui, Ma Ga Du Pa Da Du, Lan Shang Si Mi Hu Su Di. Jano Ru Ga Da Do Le Mi Ya, Du Pi La Yo La Ya Di. Ma Gu Do Ki Mi Ga Da Pa Dwe Di. Jan Da Pa Dwe, Jano Ru Ni Ya, Anna, Di Yau Ya Win Ya Le Mi. Go Trin Lui Jo Ga Jano U Ji Bi Gang Sa Bi Nao So Lai Di. Jano Dwe Ya Di. Ma Ga Jano U Da Cha Le Ji Di. Tu Nao Bao Ma Ma Biao Be Sa Xiao La Di. Tu Di Di Yau Te Lan Xiao Na Mi Ma Ho Jao Di Tua Han Du Yi. Xiao Di Ne Dwe Ma Ni Do Ki Mi Ha Ru Go Amma Ji E Ma De Zi Ya Di. Na Ta Ne Dwe Xiang Gong Bi Tu Si Yong Ji Do Tua Bia Mi. Siya Win Ji Ga Ma Yi Bi Ma La Ka Na Mi Ha Go Si Si Ji. Yoga Satin Pipabo, Mi Do Kanzaya Bobo Meiji, Isi Jiko, Nalo, Lia Si Atai, Kariya Pi, Sisi Jimia, Pulo Pi, Seo Dian Biodi, Mago, Nalo Dujo Jindi, Yoga Miago, Atukuda Bedi, Corona Rike, Uni Hudo, Asango Bulaidi, Li Isa Dasetale Akamia Pipi, They say Nita Nidi, Takanui, Karin Chalo Shidi, Karina yi kong yin duen yi si ji sa talo si yi shi di. Lu a li yin lu na ta u si yi na long kong no. Dwi pi a a ta shu no. Na long kong mu a ni ta. Na sa li na yi ba lo sa pin sang ji sa tu ji shu na di. A kai yi zin zan duen lu na ta u yi si ji sa a lo ne sa tu ta do bi ma sa ji shi di. Tu sa ji ma ta wen jia siya ma di mi mi ti shi lu do lu na yi ta sa ya karina ba ba shi do. Kaloko ne yong pien, du na yi na long chen ne di, sa ji bo duen po la bi. Si si ji shu na di, a khan ne duen ne, na long kong no dan di gari ya, a ta shu za, sa di do ko a yi bo lua li yin a sin di ya ang si zin ta di. Ma ko nya ba duen a ma ji ne, to ki miya ru da pa si sang ne di. Ni ba duen, chan ho ne ko di jo lue no ga da le di sang di. Da le di su do le ko di jo lue ga, Yong ga kwen yu da da pin ni rai lu si yung du yao la da di. Ma di, xiao ka za ni rui ane nge mo chen la di di. La ke ya do ke yi ma, di bie ma mu shi do le. Ni ya biang le jang si bie ma doa han du di. Siya siya ma miya yi ke yu sai mu jang, a che ane nge dwe ma da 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 di. Na ba ya miya rui, a che ane di di da da ji, du da gang mo la di hu ma su da do le. Ni da tai na si jang du ya di, ku tri lin jo ga, Majami Longwa Ganda Mihu Wanda Aya Yongji Nidi. Jano Ani Pienle, Maati Pisala Kato Piamato Nai Hu Tiendi. Maako Shinba Aungchen Tata Se Do Si. Nalong Dui Jo Mia, Maache Jemiao Se Jinko Shoba Di Do Si. Nalong Ni Aakang Di Do Si Mia Pien Kuta Nidi. Siyawi Mia Ga, Maai Achi Ni Ma Nalong Chata Aakong Jien Asenduin Si Jang. Soyin Siya Ga Mishi. Tu adu longwa si chaya bi hule maso na di. Na longi ichi nego miyachi mabya saong ji bi. Jajan mamma ku doa liye. Da da piao kien doa mi pi chao piyo di. Ma di da po su ma chwa la bi gare ga. Saka di mabyo. Da da miya si akong da di. Jue da miya asa sa go manchin sa me sa di. Miya miya ro masa nai. Akha miya swa do dwe. Miya si go mei yue mei ni da di. Da ka diya jano du moho. Ku di lin jo ro. Tu bhe maa thai ni dole. Tari piu mi hai mishi bhe. Miena cha ko bhe nghe chi ye. Tan ni gong dwa da di. Ko trin li jo ne jan ho ro di. Si yung ji po maa sin la ghe cha di. Nyan ni bai. E te chen gong song bhi na. Maa anna duen to khim ya ni ye khe di. Jan ho ro niyao di. Si yung ji nao pa apang maa thwa la cha bhi na. La ta la antai shao la ghe cha di. Pa la paang po duen. Kwe shi gali ri khim bhi shao ni do. Lepay sang gali shi ya la da akha. Lepay dao jaya ang bia. Hu du ga biya di. Tamin sa jen nui. Tu za ga gu du biya da pin.
这苦苦表现是不压的苦，看满了伊。那边在马文台来加班，那边那块马来的，都个主要不过筹备的，做一遍，希望那边到到门口表白，心里想个，他到的，都个今朝做吧回改变。今朝嘞，西伯那边到到没有蓝标的，蓝明那里为那边，都过这里比来的。那边一块面小老道阿卡，不帮忙弄阿罗么皮啊？阿姨又上他来伊，都个罗么到底为西伯那口大盘来的？头脑起码几下啦，听你不来那里罗么听哪个面？我都个没的，好这边我阿来的皮来呀的，表妹代表了吧？看面要来来请阿三位。看把药个哈都打哪里了？今朝让表爷来边，都的是个阿啥表里边？爸爸妈最开中个，今朝入东药送边，西药送边，都收个钱。初生个都阿谁个人的苦？今朝表姨，都伢瑞都谁个的？超外着这个偏哪个来的？今朝入东药边送个的，别的那些没收的个偏哪门么事？哥这里找的谁个人的边米拉么的？天马是要多的情感差别，镜头身上的那边，阿喵喵身上的，天马有吃的，镜头吃大，不露吃喵来路，都过了太贵样样必要了。第六类不好变无数了，第二类，滴滴擦擦身上肌肉，镜头路线那个都吃呗。大妹妹看伢第八类，都吃过镜头伢子那么也无数了，都把医院吃过五点零来数了，蛮啥子的，阿皮个东来喵皮内。开马个得意蛮家记得哩，俺家过去北美，俺家哈都穿得了人的样么好不？大家都爷爷家个员工嘛比伢大的没，比如都把我穿都在互相没，俺的妈看伢那嘴皮吃在开家哩，大北美看伢哈都平时间来帮咱家皮么拉不？然后就见到那嘴边呢，见到哈都留进来一些新的水北美，见到我了没吃那个边么？俺的亲妈都没送到来哩。都带起的阿妹妹，找找身体开密码的阿妹妹，比如都将蚂蚁抽烟来的，都破相公的这瓜，都一门在对阿老送了来呀的，大家见到个话，阿啥都没留着呗，都过度三秒里的宝宝，起码个得十几的片，都也送小母的个，第一张脸色没看没，中边没就啥的，不留就啥来说了，都那么得到的了，都那些青年的三年的老的个。别唱老别的，哎妈，看妈要个不收老爷的账没？你怎么搞这人家？啊，过去嘛，把别路二里差表你啊那边，把别路来收了，就那路地别的那些木路啊烂路不？把边别的那些也没，啊过去啊。都个哪个表皮？就那表皮啊谁用表？今年了就那表姐那里表官表啊，就那个十来个迷你的，都表那个哪套迷的不？都个咯，细胞里个十块毛个里吃它来呗。看伢表给不得了呗，真的哈，细菌应该的，不如细菌应该没来熟咯。等你的妈，都真的个吃哪里没了，苗林该没得吧？大妹妹都吃过，真的白老妈咪奶奶不熟了，对你爸呗。都吃过，看伢个的差不多半生你了吧？都看伢个阿苦的吃你老没熟了，真的对吧嘞？看伢个哟，都吃你老没熟了。我若没迷路了吧？我哩，爬爬爬爬，见到那树果松下来呗。我真灵巧，看伢爬的表里样嘞。都家吃些别么皮呗？见到我看那面塞进来的，都是嘛许多嘞。来拍一块地，一看那边，都面露内个咯，一表里一。光生，看伢那看马路，两块开价的哈，谁都包大钱，没带上路呗。看伢听的咯，没好包呀。谁的包大钱，再生牛肉，阿苦肉皮开了吧？都是个个捡到哪来的？都十千一，看伢肉娘子的话，十几的。不都干嘛？阿小么卑微，妈大钱便给家的。哎呦，阿转眼你妈大几大钱，都给家肉别的哪里皮开了吧？阿苦钱嘛咯，这拍拍个小的麻痹，不都看小没说了咯？表里不么了吧不？捡到个小没说话咯？第六八遍。看伢个，阿兄避开那毛把布，阿苦钱嘛，看妈爸个阿傻傻爷爷阿奶奶的，说了看伢弟弟比大呗。看伢奶奶，过着阿奶奶的过，伢大奶的婆奶拉腰开你了吧？今朝个爬楼不也嘛嘞？看妈个，那差不哇？那差不好了。
第六把关系，起码阿库鲁小孩撇开伢了哈，都是一年阿娘得生的娃嘞。阿库鲁前面嘛，都是讲啥子呀？自家里的苦，家里也没输赢，都为了那得大爷赚，阿娘子阿炒股票来嘛嘞。阿里自家的苦下来，看娘子家大爷奶奶阿可以洗白嘞。起码够得两脚，关系也，起码也这么一赚，够你得买一边。见到家了，起码赚输赢。把我们书送了铺送片茶给他吧。这能入这周按那个周匹配茶来呀别。马蒂免得这古达冲散在美景里的。都转免得这地不挖以被嘎的切片里比阿这妈阿亲养娘个米养个米养的比里面。这能铺到阿这苏达个没茶养米个够店里叫个苏的。马蒂那看面的有人家的。都是没面的阿妈几个翁子连比披天被他提到那么断算不能加了。今天杨云云都偏给比那对面个阿偏杨丹里的那口面那边面对阿娇瑞哥阿天他面来一那龙面的嘞阿燕的妈那么重要天下的你答应了吗见到媒体哥都妈妈家那大家才没来的就阿卡都面露露大的片扎来扎地下的都打巴人吗今天就找你打巴人问你个肉奶奶这钱的路呗阿库路本来奶奶路没压不看妹妹谈你妈阿带手枪呢阿库路给我塞他接住这妈人吗妈我接住这妈们路吧够这人叫我打接住这样妈吧都个肉妈我带接住这奶路表你的妈拉靠路打妈个谁我来来来手臂都得管大你啥嘞？毛个，把我外边路拉开呀了嘞！真的吃些么便宜？把我吃路吃嘛嘞？马哥，毛来吃没？都乌江的，真的把都开皮皮来了的。马路那他是要个在的阿婆，毛哈阿哥老在路的阿偏的皮包呢。阿这个没他呀么嘞？哥这里叫马他的，阿哥钱阿路线有阿没？请好多吧，五毛。阿妈这个偏偏看到三两只狗一阿谁白面个，为出少着这个三面两面包，少偏偏越没伢难接。这看看都不表给不到三家只空个，这里也比昂下来一。都面老面的，不摸越阿样到哪的。毛爷，留一下阿弟弟，阿妈妈你家来吧。留掉爷阿妈他妈三个面子包完你的。大妹妹，阿妈姑妈在盖盖新家的，这个看啥样了吧？这个是个在长沙搞的个咯。第阿妈他妈，走路路把你们呢提家人跑步。路底下阿妈他妈，这家底下个文笔看啥路样吧么啦？阿妈的口袋个，路尼亚慢慢来嘛，好吗？都得面南下西都眼睛里边的，把这个嘛他们表了，面南下古街也安奈眼表来的，都表的。阿这个长大到阿表了，别说半个手机到阿表了，阿那个个秒机到阿表了，都弄开妈妈，阿妈面个真的提供伢人面吃，妈的，伢老面个偏见啥没来比，没你的，那看面个咯，表扬等你些，阿大哥看面面面的秀你的，都演的老的所有面，都阿大叔公妈，你归老那的片超大里个呗。米亚的后天没的，都的萨克内的车撞到的，阿达修干的小车也变了的，前边的阿是一片毛毛的家的，那边嘛对上面个天黑来长了的，面那的这啥这啥阿边阳单了的，确定吹泡面，阿车个谁穿了件毛被，边帮嘛阿老爷的不偏来的路边，妈，真到的，表的。都个偏不出，都那个干净的，也省的，都用个三级的，都那老的空的天天不走呗，他啥啥中的一，高原是一次几十个两级的，买大饼加加包装，那老口母亲的个大别到，帮别面的，可怜眼的要开两年小区查的路边，不也不大偏的一，那老口那个别到，跟南国镇那样叫的呗，都那表现嘛都要的。某某马家拉的路有起要来，大卫跟小马几个不要回那边，马伟实在是得老大。哦 ，AS 大哥，
Sia ji si phong san, mien mien, di ma ling nu gain thon ni mai. Che chin sa tin lou cha cha di. Na lou yo ga de ro di, sai lou cha mu ma phit sia ya bu de. Ta kai ro sai lou cha mu so di ma, lo ga dan shi ba sa lou nai be, phit tan nai le di. La thao sia we myo tami di, tu na pyu sia ma le ni a du, a phi a lwa yau shi la di. Tu na pyu sia ma ji ga, bu yau win ni de daw da. Live no gain ne ma ya bu. La thao sia we di ဟုတ်တယ်စတဒီ53လီတာစပြီးတော့သူနာပြုဆီယာမကြီးကစက်တလုံးကိုလက်မကင်ယူပြီးမအီရင်ဘတ်တစ်ချက်တစ်ချက်ပေါ်တင်လိုက်သည်ဆီယာမလေးတယောက်ကစက်ကိုခလုံးမကင်ထားပြီးဆီယာမကြီးခေါင်းကြီးပြတော့အခါခလုံးကိုလှည့်တင်လိုက်၏ဆီယာမကြီးဒီလက်ကင်တွင်ပါတော့ခလုံးကိုထပ်နှိပ်လိုက်ရမအီရင်ဘတ်များသည်စက်ခနဲ့စက်ခနဲ့လှုပ်လှုပ်သွားသည်ဆီယာဝင်းကြီးရောက်ရှိလာ၏ လက်ထောက်ဆရာဝင်ကအင်္ဂလိပ်လိုအတူတူရှင်းပြလိုက်သည်ဆရာဝင်ကြီးကကောင်းတစ်ချက်ဆက်ပြီးအစီအစီစသို့လမ်းကြည့်သည်ဆက်ပေါ်မှာနှလုံးခုန်လုံးပြသောကန်တန်းကွက်သည်တဖြည်းဖြည်းကျနေသည်ပုံမှန်တနေရာတွင်ရရမြည်ဖြစ်ပါလျက်မရက်ပဲဆက်ကျနေသည်ဆရာဝင်ကြီးကကားကြွက်တော့ရှာရမယ် ရှုံးရခန့်နေသည်မိုင်းနှာခေါင်းနှင့်ပါးစပ်များပေါ်တွင်အသက်ရှူဆက်မှကရိယာတစ်ခုကိုဖုံးအုပ်ထား၏ကျွန်တော်ရှိနေသည်ကိုမိသူများဂယုမဆိုင်နိုင်အားကြားဤနေရာတွင်ကျွန်တော်သည်လူပိုတသက်တရားဖြစ်နေပြီလားတရားမဟုတ်နှစ်ယောက်ဖြစ်သည်ကျွန်တော်ဘယ်တွင်ကိုတက်လွင်ကြသည်ဘယ်ချိန်ကလာရနိုင်မှာမသိသူသည်ဘာမှလည်းမမေးဘာမှလည်းမပြောဘဲနဲ့မရှိရသောသာငေးဆိုင်ကြည့်နေသည်သူမျက်နှာပေါ်တွင် အစီအစီစမှာပုံပြမြင်များကင်ကနန်များရောင်ပြန်ဟက်လာနေသည်ကိုထင်ရ၏အရီနာလင်းတူးစစ်စီမြင်များဟိဟူဆရာဝန်ကြီးကပြောသည်လက်ထောက်ဆရာဝန်ကအစင်သက်မဆရာမကြီးဟုဆိုပြီးမိုင်းနှလုံးထဲသို့ဒါရိုက်ဆေးထုတ်ထည့်လိုက်သည်ကင်ကနန်တွင်အပြောင်းလဲဖြစ်သွားသည်အစီအစီစက်၏မှန်သားပေါ်မှာပုံပြမြင်သည်လိုင်းချက်ခွက်ကလေးများလိုဖြစ်နေသည်အနေအမြင်အနီးအဝေးကမမှန်ပဲစီးလိုဝါလိုဖြစ်နေတော့ ပြပြကြနေပြီမှန်တာကားချက်ပေါ်တွင်လိုင်းလီနေတတ်သွားသည်ကာထရီဒရက်ခတ်တူတူအသက်တစ်ခုထွက်လာသည်ကိုတက်လင်ကျော်ကကျွန်တော်လက်များကိုဖြင်းဖြင်းဆုပ်ကင်လိုက်၏ဒီ50လီတာဆက်လုံးအရီနလင်းထပ်ပြီးမိုင်းနှလုံးထဲသို့ဆေးထထိုးသည်ရင်ဘတ်ပေါ်တွင်စက်ကိုတင်၍ထပ်ကြိုးစားနေကြသည်တမိနေနမိနေသုံးမိနေရက်တော်တော့ မိုင်းနှလုံးကိုပြန်ခုံအောင်ကြိုးစားနေကြခြင်းဖြစ်၏အီစီကြီးမှန်သားပေါ်ရှိရုပ်ဖြတ်မြင်သည့်တစ်ချက်တစ်ချက်တွင်ဒါယာရနေသောမွေးတကောင်လိုတွန့်ငနေတွန့်ငနေဖြစ်နေသည်ထို့နောက်စက်ကမောင်များစွာညင်သက်သွားသည်မြင်းတစ်ဖြောင်းနှင့်အသက်ရှူစက်ကတော့လှုပ်ရှားနေသည်လူတရားဤအသက်ကိုစက်ထဲမှစက်ထားလို့ရသလားလူတရားဤနှလုံးသားကိုကိန်းကနန်းတွင်တွေ့ချက်လို့ရသလားလူတရားဤဝိညာဉ်ကိုပုံပြမြင်များအဖြစ် ပြောင်းလဲဖော်ပြပြလို့ရလားအချိန်အတော်ကြာသွားပြီဆရာဝန်ကြီးသည်အစီစစကိုကြည့်နေရမှာခင်မအေးပြုပဲကြည့်စမ်းလက်ထောက်ဆရာဝန်ကမအီမျက်ခုံကိုလှမ်းပြီးဒလိမ့်တမ်းပြီးဖြင့်ထိုးကြည့်သည်ထိုနောက်ကျန်နေပြီဆရာမကြီးဆရာဝန်ကြီးကအားလုံးရလိုက်တော့ဟုခတ်တူတူပြော၏မအီကိုယ်တွင်တက်ထားသောပိုက်တွေဖြုတ်သည်ဆက်တွေဖဲသည်မအီနှာခေါင်းနှင့်ပါးစပ်တွင် တထားသောကရိယာကိုဖြုတ်မိအပြူတွင်ကိုတင့်လင်ကျော်ကဝင်းပြေးသွား၏ဆီယမအဲ့ဆက်ကိုမဖြုတ်ပါနဲ့တူအသက်ဆက်ရှူပြရစီလားခမညာလက်ထောက်ဆရာဝန်ကကိုတင့်လင်ကျော်ကိုစိတ်မကောင်းစွာပြုံးကြည့်သူအသက်ရှူနေတာတော့မဟုတ်တော့ပါဘူးနှလုံးခုန်ရက်သွားတဲ့လူနာတယောက်ဟာအသက်မရှူနိုင်တော့လို့ဆက်ကပြီးရှူပေးနေရတာပါကျမတို့အမျိုးမျိုးစူးစမ်းကြည့်ပေမယ့် နှလုံးကပြန့်ခုံမလာပါဘူးအခုချိန်မှာတော့ဒီဆက်ဟာလူနာရဲ့အဆုတ်တဲကိုလေတွေမှုတ်ထုတ်ပေးလိုက်ပြန်ဆုတ်ပေးလိုက်လုံနေရုံသက်သက်ပဲရှိတော့တယ်ဒီဆုတ်ကိုဒီဆက်ကိုဆက်တက်ထားလို့လဲဘာမှအကျိုးထူးမလာနိုင်တော့ဘူးဆက်တက်ထားလို့သာအသက်ရှူနေတယ်လို့ထင်ရပေမယ့်တကယ်တော့သူဟာကျွန်တော်သိပါပြီဆရာမရဲ့ဒါပေမဲ့ကျွန်တော်မယုံကျင်သေးဘူးဒီဆက်ကိုဆက်တက်ထားလို့သူ့ရင်တွေလှုပ်ရှားနေအ
ကျွန်တော်ရဲ့ကြောင့်ဖြစ်ကြောင်းသိတာလေးသည်ကို
ကျွန်တော်မယုံမယားစေနဲ့ဗျာ။ဆရာဝန်ကြီးဒီကိုတင့်လင်ကျော်နာသူရှောက်သွားသည်။ကိုတင့်လင်ကျော်ကိုကျင်နာသွားကြည့်ပြီ။အောက်ဆီဂျင်ဆိုတာအသက်ရှင်နေတဲ့လူတွေအတွက်သာလိုအပ်တာပါညီလေး။ကျွန်တော်ကိုတင့်လင်ကျော်ဤလက်မောင်းကိုဖြင်းချင်းဆုပ်ခံလိုက်သည်။သူနဲ့ကျွန်တော်မျက်လုံးချင်းဆုံမိသည်။သူ့မျက်လုံးထဲမှာမျက်ရည်စာများ။သူကျွန်တော်ပခုံးပေါ်ခေါင်းမိကြသွားသည်။ကျွန်တော်ဒီမားကိုငဲကြည့်နေ၏။သူဒီမျက်စိကိုမေ့၍ငိတ်သက်စွာလဲလျောင်းနေသည်အိမ်မက်တွေတော့မတ်နေလိမ့်မည်မဟုတ်ပါကိုတွေ့လင်ကျော်သည်မေးတဲ့ကြိုဆက်ဤခေါင်းတိုင်မှထွက်လာသောမိကုံများကိုငေးမွန်ကြည့်နေသည်မအီနောက်ဆုံးခီးသည်စီကာတိုင်မြိုင်မှုမရှိတို့ရတွင်မအီအရင်နည်းဆုံးသူများလိုက်ပို့ကြသည်မကကျွန်တော်ကိုအလူရှင်မသည့်အောင်မန္တတိုင်တက်ပြနေတာလားဟုမေးဘူးသည်ကျွန်တော်ကအာသုဝရှင်မန်တီအားငိုပြရတဲ့အဖြစ်မျိုးရှောက်သွားနိုင်တယ်ဟုပြန်ပြောခဲ့သည်။အာသုဝရှင်သည်မိသူနီကျွန်တော်သည်မအကြောင်းဝိထုတပုရေးမိဟုဆိုခဲ့သည်။ထိုဝိထုထဲတွင်မကိုအဆုံးစီရင်ပြမည်ဟုကျွန်တော်ပြောမှု၏။ထိုဝိထုကိုကျွန်တော်ဆက်ရည်ဖြစ်အောင်မိလား။မသည်အမှန်တကယ်တည်ဆုံးသွားခဲ့ပါပြီ။ရင်အတွက်ကျွန်တော်ယူကျုံမရဝမ်းနည်းနေသလား။မသည်ကျွန်တော်ကိုခွင့်လွှတ်ခဲ့သလား။ကျွန်တော်ကောမကိုခွင့်လွှတ်နိုင်ခဲ့သလားသူဒီကျွန်တော်ဘဝထဲတွင်ဆက်လက်တည်ရှိနေမည်လားထို့အပြင်မကိုကျွန်တော်အခုထိချစ်နေတော့မလားထိုမိကိုအားလုံးတို့၏အဖြေကိုကျွန်တော်ကိုယ်တိုင်မှတပါတခြားမိသူမှသိနိုင်လိမ့်မည်မဟုတ်ချေမင်းလူ